ယောက်တန်းဖြာရှင်ကောင်းကြည့်ပါစေကျွန်တော်တို့ဒီနေ့တော့ညရာတီမတ်လရောက်လာပြီကျွန်တော်နေရာလည်းတအားပူတယ်နောက်ပြီးတော့အတင်းတော်တိုင်းတင်းတော်တိုင်းမှာလည်းကျွန်တော်တို့နေပူတယ်ဒီမကောင်းတော့သူများလည်းအများကြီးရှိတယ်။နောက်ပြီးတော့ကျွန်တော်တို့နေရာအသီးသီးလေးမှာလည်းကျွန်တော်တို့မွေးနေ့လုပ်တယ်။နောက်ပြီးတော့ဆူတောင်းပွဲတွေလုပ်တယ်။အဲတော့အားလုံးကပင်ပန်းနေကြတယ်။ဒီပတ်ကျွန်တော်တို့မတ်လကျွန်တော်တို့73ရက်နေ့ဒုတိယပတ်ရောက်လာတဲ့အခါမှာကျွန်တော်တွေကျွန်တော်တို့အခုရှင်ပြန်ထမြောက်ချင်းရောက်ဖို့တအားနီလာပြီ။တအားနီလာပြီ။တချို့သောအသင်းတော်တွေမှာတော့ရှင်ပြန်ထမြောက်ချင်းရဲ့အကြောင်းကိုသူတို့ကစတင်ပြီးတော့ဟောနေကြပြီ။ဟောနေကြပြီကျွန်တော်တို့ဒီမှာတော့ဒီမနေ့မှာတော့ကျွန်တော်ကတော့တပတ်တာလုံးကိုဆက်ကတဲ့ခါမှာကိုတော်ကအမြဲတမ်းကျွန်တော်နှုတ်ကပတ်တော်ပြီးတဲ့အရာကိုကျွန်တော်ဥစားပြီးပြီးဟောတာဖြစ်တဲ့တွင်ဒီနေ့ရှင်ပြန်ထမြောက်ခြင်းကြောင့်မဟောသေးဘူးကျွန်တော်ကိုယ်တိုင်မနေ့ကရေဒီယိုမှာအင်္ဂလိပ်ဆရာကြီးတယောက်ရဲ့ရှင်ပြန်ထမြောက်ခြင်းကြောင့်ဟောတာကိုကမ္ဘောဒီးယားဘာသာနဲ့ပြန်တဲ့ဟာကိုသွားနာထောင်မိတယ်ကမ္ဘောဒီးယားစကားတော့ကျွန်တော်သိနားမလည်ဘူးဒါပေမဲ့ယူရီးယားစကားနဲ့တူတဲ့ဟာလေးတွေလည်းရှိတယ်ဒါပေမဲ့အင်္ဂလိပ်လိုဟောတာကိုတော့သွားနာလည်တယ်သူကကမ္ဘောဒီးယားလူမျိုးတွေစီမှာသူကရှင်ပြန်ထမြောက်ခြင်းကြောင့်သူဟောတဲ့ခါမှာသူကအင်္ဂလိပ်ယဉ်ကျေးမှုနဲ့ဟောတဲ့ခါကျတော့ကမ္ဘောဒီးယားနိုင်ငံတည်းနားလည်နိုင်မှာတော့မသိဘူးကျွန်တော်တို့မြန်မာနိုင်ငံမှာတရားဟောတဲ့ခါမှာအင်္ဂလိပ်ယဉ်ကျေးမှုနဲ့အင်္ဂလိပ်တွေးခေါ်နဲ့ဟောတဲ့တရားဟောချက်တော်မများဟာမြန်မာလူမျိုးတွေနားမလည်နိုင်ဘူးဆိုတော့တဖြည်းဖြည်းနဲ့သိခွင့်ရလာတယ်ကျွန်တော်တို့အတင်းတော်ကိုယ်တိုင်လည်းပဲအတက်မုံအတင်းတော်လို့ပြောတော့မြန်မာလူမျိုးတွေကအတက်မုံကိုဘာမှသူတို့မသိဘူးအဲ့ဒါဘယ်လိုပဲဘယ်လိုနာမည်ပြန်ပြောင်းမလဲဆိုတော့ကျွန်တော်တို့စဉ်းစားတိုင်းစဉ်းစားတိုင်းအဖြေမရနိုင်ဘူးအတက်မုံကိုဘယ်လိုပြောင်းမလဲဆိုတာအံ့ဩတယ်သူတို့အတက်မုံဆိုတာဘာလဲဆိုတော့သခင်ယေရှုခရစ်တော်ဖြစ်တယ်သခင်ယေရှုခရစ်တော်ဘာလဲဆိုတော့သခင်ယေရှုခရစ်တော်ဘုရားဖြစ်တယ်အဲ့လိုပဲပြောမှာဟုတ်ညစ်တစ်ချက်ရှင်းပြနိုင်မဲ့လမ်းကြောင်းကမရှိဘူးနော်ကျွန်တော်တို့နားလည်ဖို့ရအခင်းရင်းတဲ့အရာတွေရှိပါတယ်ဒီနေ့ကျွန်တော်ဝင်ခမဲ့အရာကြတော့ဒီဘတ်တွင်မှာကျွန်တော်ကိုတော့အမြင်ခိုင်းတဲ့အရာဖြစ်ပါတယ်ကျွန်တော်ဒီကောင်းစင်ကိုလွန်ခဲ့သောနှစ်ပေါင်း16နှစ်မှဟောခဲ့ပူတယ်အဲလိုက1998ခုနှစ်မှ1998ခုနှစ်မှာမြန်မာနိုင်ငံဟာစီးပွားရေးကျလာမယ်ဆိုတာကိုသိတဲ့အခါမှာကိုတော့ကျွန်တော်ကိုဟောခိုင်းတယ်ကျွန်တော်လည်းဟောတယ်ကောင်းစင်ဘလို့တတ်တယ်လဲဆိုတော့ခေါင်းမိုးပေါ်မှာပေါက်တယ်မြက်ပင်လို့ဟောခဲ့တယ်အဲ့တော့ငါကျွန်တော်ဟောတာတော့1998မှာအာရှစီးပွားရေးကြလာမယ်ဆိုတာကြိုပြီးတော့ဟောခိုင်းတာဖြစ်တဲ့ကျွန်တော်လည်းမသိဘဲနဲ့ဟောလိုက်တယ်ဟောပြီးတော့တစ်နှစ်တွင်းမှာအာရှစီးပွားရေးကြလာပြီမြန်မာနိုင်ငံစီးပွားရေးကြကျွန်တော်တို့လည်းတိုက်ခန်းတခန်းရှုံသွားတာပေါ့နော်ကျွန်တော်တို့ရှုံလာတော့တိုက်ခန်းတခန်းရှုံတယ်ကျွန်တော်တို့ ਨੇမိတ်ဆွေအသင်းတော်တွေကတော့တိန်တရာတိန်နရာရှုံးတဲ့လူတွေအများကြီးတွေ့ရတယ်။နောက်ပြီးတော့ကျွန်တော်98မှာဟောင်ကောင်ကိုသွားတော့ဟောင်ကောင်တဲဟုတ်ခါမှာကျွန်တော်တဲတဲ့တဲဟုတ်ခါရဲ့ဘေးမှာဂျပန်နိုင်ငံသားတယောက်သူ့ကိုယ်သူတတ်သေးတယ်။ကိုရီးယားနိုင်ငံသားတယောက်သူ့ကိုယ်သူတတ်သေးတယ်။အခမ်းမတူဘူးသူတို့ရဲ့သူတို့တယောက်မတယောက်မသိကြဘူး။ဒါပေမဲ့သူတို့နှစ်ယောက်စလုံးကဇနီးတယ်လို့စာရေးခဲ့ကြတယ်။ကိုရီးယားနိုင်ငံသားသူ့ဇနီးစီမှာစာရေးတယ်။ကျွန်တော်ဟာကျွန်တော်ကိုဘယ်သူမှတတ်တာမဟုတ်ဘူးတဲ့။ဒေဝူးကုမ္ပဏီမှာလုပ်တဲ့တတိယဖြစ်တယ်ကျွန်တော်ဆုံးရှုံးမှုမခံနိုင်လို့ကိုယ့်ကိုယ်ကိုတတ်တာပါဆိုပြီးတော့ရေးခဲ့တယ်အဲ့စာဟုသူ့ဇနီးတဲ့သူတို့တွားပြတဲ့ခါမှာယောက်ျားရဲ့လက်ရည်ဟုတ်ပါတယ်ဆိုဇနီးတဲ့ကလည်းဝန်ခံတယ်ဂျပန်သူ့ကိုယ်သူတတ်တဲ့သူကလည်းဇနီးတဲ့ကိုစာရေးခဲ့တယ်ကျွန်တော်ကိုယ့်ကိုယ်ကိုတတ်တာဟာဘယ်သူမှတတ်တာမဟုတ်ဘူးစီပွားရေးဆုံးရှုံးမှုတောင်မခံနိုင်လို့ကိုယ့်ကိုယ်ကိုတတ်ပါတယ်ဆိုပြီးတော့ရေးတယ်သူ့ဇနီးတဲ့သူတို့တွားပြတော့ဇနီးတဲ့သူ့လက်ရည်ဟုတ်ပါတယ်ဆိုတော့တရားခံရှာဖို့မလိုတော့ဘူးနော်သူတို့တဲ့ရခံကိုယ်တိုင်တဲ့ရခံဒီကိုယ်တိုင်ကစာရေးခဲ့တယ်သူတို့ကသူတို့တတ်တဲ့တဲ့ဟုတ်ခံနဲ့ကျွန်တော်တဲ့တဲ့ဟုတ်ခံတစ်ခါအတူတူဖြစ်တယ်ကျွန်တော်ကအထက်ခွန်ထက်မှကျွန်တော်တို့တဲ့တယ်သူတို့ကငါထက်မှတဲ့တယ်ဆိုတော့အထက်နဲ့အောက်ပေါ့အကေရိတာသူတို့ကစာမရေးခဲ့ဘူးဆိုရင်ကျွန်တော်မြန်မာလူမျိုးကထောင်ပြတ်ဖို့လာလာများဆုံးပါဘာလို့အဲ့မှာလိုက်ဖမ်းမယ်ဆိုရင်တော့ဘဝပြတ်တဲ့လူကရင်ဆုံးဖမ်းမှာပါနော်ကျွန်တော်ကဘဝပြတ်တဲ့လူတဲဟုတ်ခံအထက်ခွန်ထက်မှဟောင်ကောင်တဲဟုတ်ခံထက်ခွန်မှတဲတော်လည်းပဲကျွန်တော်လက်ထဲမှာဒေါ်လာ35ကျပ်ပဲရှိတယ်။ဆိုတော့35ကျပ်နဲ့ဘယ်လိုတဲထန်တယ်လို့လာမင်းကျွန်တော်ကချက်ချင်းထောင်ကြမယ်သူတို့ဖမ်းမယ်မသိင်္ဂါမှုနဲ့ဖမ်းမယ်ကျွန်တော်တို့နိုင်ငံခြားရောက်တယ်ဆိုတာကငွေချင်းရှိလို့ရောက်တာမဟုတ်ပဲနဲ့ဖယားသခင်ကပို့လို့ရောက်တဲ့ခါမှာရန်ကုန်ဆက်ထွက်တဲ့ချိန်မှာယူသွားပတ်စံက100လောက်ယူသွားတာလမ်းမှာတက္ကစီခါကားခါပြင်းပြင်းနဲ့35ပဲကျန်တော့
အဲ့ဒီအချိန်မှာလူတတ်မှုဖြစ်တယ်ဆိုတော့စိတ်ထဲမှာတော့ခံစားတာပေါ့အာကျွန်တော်ကများသူလားဖန်တော်မလားမသိဘူးဒီတဲ့ကိုခံမှလည်းဖြစ်တယ်ဆိုတော့အထက်အောက်အကုန်လုံးဖတ်မယ်ဆိုရင်ပတ်စံနေဆုံးဘဝအပြည့်ဆုံးတော့ချင်းဖတ်မှာပေါ့မတင်ကံဘူးဆိုတော့ကျွန်တော်ကအမှုရှိတယ်မရှိတယ်ထားအောင်တပတ်လောက်တော့အစစ်စစ်ခံမှာပေါ့နော်ဒါမှမဟုတ်တို့ရဲ့လက်ရေးကြောင့်ကျွန်တော်တို့လွတ်သွားတယ်ကျွန်တော်ဆိုရင်အောက်ထပ်ဆင်းဖို့တော့မှတော်တော်လေးကြောက်ပြီးတော့ဆင်းရတာပေါ့အောက်မှာဓမင်းစားတော့မယ်ဆိုတော့ကျွန်တော်ကိုခေါ်တဲ့ခါမှာကျွန်တော်ဆက်ချင်းမဆင်းရဲပါဆိုတော့ထွက်တဲ့ချိန်မှာရဲရင်နဲ့တိုက်ပြီးလိုက်ဆိုင်ပြီးတော့ကျွန်တော်တို့တခါလဲဖမ်းဖမ်းမယ်ဆိုတော့ပတကပေါ့လာမိလာရင်ကြည့်တယ်လူတွေတော့မတော်ရင်ကြည့်တယ်တော့မှလူမတော်တဲ့ခါကျမှအောက်ကိုဆင်းတယ်အောက်ကလူတွေကျွန်တော်ကိုကြည့်ပြီးသူတအားကြီးကြတယ်ဘာလို့ဆိုတော့အမြဲနောက်ကျလို့ဘာလို့နောက်ကျတယ်လို့မိတော့ကျွန်တော်လည်းမပြောဘူးပေါ့နော်အဲဒါစိတ်ထဲမှာခံစားချက်ဖြစ်တာပေါ့လူဟာတဲ့အပြစ်လို့ရင်တော်လကောင်းဒါတော့အပြစ်လို့ရင်တော့ကိုယ်ကိုယ်တော့မလုံတော့တေချာပေါ့ဒါတော့အလုံးဝညင်းလို့မရတော့ဘူးအပြစ်လို့ရင်တော်လကောင်းဒါမှမဟုတ်ငွေကြေးမရှိရင်တော်လကောင်းကိုယ့်ကိုမလုံတော့ဘူးပေါ့ဆိုတော့ဒီမှာရှိတော်ချစ်တော်ညီကိုလည်းကျွန်တော်လိုနေရာမျိုးခဏခဏရောက်တယ်လို့ရှိလို့ရှင်ကိုယ့်ကိုမလုံတဲ့နေရာတွေအဲ့ဒါမျိုးတွေပါပေါ့အပြစ်လုံမရင်တော့မလုံတော့ဘူးဘသူကတိတိမတိတိအထဲမှာလုံးဝလုံချုံချင်းမရှိတော့ဘူးအထဲမှာပါဖြစ်တယ်ဆိုတော့အထဲမှာရဲတယောက်ထိုင်နေတယ်လို့အမြဲတမ်းခံစားရတာပေါ့နောက်ပြီးတော့ကိုယ့်မှာငွေကြေးအားနေတဲ့အချိန်မှာပေါ့လိုအပ်တဲ့သုံးစိတ်မရှိတဲ့အချိန်မှာပေါ့ကိုယ့်ကိုမလုံဘူးဒီမလုံးချုံချင်းဟာအပြစ်လို့တဲ့ချိန်မှမလုံးချုံချင်းကတော့ရည်ရှိပို့ပြီးတော့ကျွန်တော်တို့နှိပ်စက်တယ်။ဒါမဲ့အပြစ်လို့လို့မဟုတ်ဘဲနဲ့ငွေကြေးအားနည်းလို့မလုံးချုံချင်းကတော့ဖယားသခင်နဲ့ချက်ချင်းမတွေ့မချင်းကတော့ခဏလေးနှိပ်စက်တာပေါ့။ဒါဖယားသခင်စီမှာအခုညတောင်းပြီးတော့တန်ရှင်းတော်ဝိညာဉ်တော်အားနည်းပြီးကျွန်တော်တို့အမခံချက်ပေးလိုက်ရင်တော့အဲ့ဒီအပြစ်မလုံးဘဲနဲ့ငွေကြေးမရှိတာလေးနဲ့အားငယ်ခြင်းကတော့ချက်ချင်းပြောင်းလဲသွားတဲ့။ဒါမဲ့အပြစ်လို့လို့မလုံးချုံချင်းကြတော့ကြီးမားတော်နောင်တလိုအပ်တာပေါ့နော်။သတိတခါ2016ဒီပတ်တွေမှာဘုရားခင်ဒီကောင်းစင်ကိုပြန်ပေးတယ်။ခေါင်းမိုးပေါ်မှာပေါက်တဲ့မြက်ပင်ဆိုတော့ကောင်းစင်ပြန်ပေးတယ်။ကျွန်တော်ကလွန်ခဲ့တဲ့1998ခုနှစ်တော့ဟောတဲ့ဟာကိုပြန်ပြီးတော့တတိမရတော့ဘူး။စဉ်းစားကြည့်တော့ဟောမှမသိတော့ဘူး။ကိုတော့ကျွန်တော်ဟောခိုင်းတာလည်းဆန့်မသိတော့ဘူး။ဒီတခါပြန်ဟောခိုင်းတာကြတော့ဒီနှစ်တွင်မှာကျွန်တော်တို့မြန်မာနိုင်ငံနဲ့ကြုံတွေ့လာတဲ့အရာနဲ့တရုတ်နိုင်ငံကြုံတွေ့လာတဲ့အရာနဲ့ကမ္ဘာကြီးကြုံတွေ့လာတဲ့အရာဒီပေါ်မှာအခြေခံပြီးတော့ကျွန်တော်တို့ကောင်းစင်ပြီးတာဖြစ်တဲ့အတွက်ကျွန်တော်တို့ကဟောမယ်ဟောပြီးနောက်3-5နှစ်တွင်းမှာရောက်လာမှာပေါ့ကျွန်တော်တို့ကအခုတော့မသိသေးဘူးပေါ့နော်ဒါမဲ့ဒီမနေ့တတိခံချက်လေးရနေပြီးတော့ဖျက်ခံကျွန်တော်ဗာစကားတော်တယ်ဆိုတော့ဒီမနေ့တတိခံချက်ကဟောတဲ့ဟာလေးကိုကျွန်တော်တော်ပြီးတော့ဝိညာဉ်တော်ကျွန်တော်ပေါ်ပြပြီးတုတ်ထိလိုက်တယ်ဗာတုတ်ထိတယ်ဆိုတော့သူတတိခံတဲ့ဆက်မှာ31လုံးလေးစကလုံးလေးကိုကျွန်တော်ကရှင်းရှင်းလင်းလင်းသွားကြရတာပေါ့အဲ့ဒါအားလုံးကြားတော့မသိဘူးကျွန်တော်တယောက်လည်းကြားလာလည်းဖြစ်နိုင်တယ်အကေအားလုံးမကြားပဲကျွန်တော်တယောက်လည်းသွားကြားလာဖြစ်တော့လိမ့်တယ်လို့ပဲသတ်မှတ်လိုက်ပေါ့နော်လိမ့်တယ်လို့ပဲသတ်မှတ်လိုက်အကေရကကရှင်းရသူပြောတာတကယ်ဟုတ်ရင်တော့လိမ့်တော့လိမ့်နေတာမယ်ပြောပါတယ်ပေါ့ပြောပါတော့အားလုံးကတချို့တွေကစဉ်းစားရင်းနဲ့ဟိုးဒီမှာထိုင်ပြီးတော့ကချင်ပြည်နယ်ရောက်လို့လွယ်ရှိမယ်ပကလေးမြို့ရောက်လို့လွယ်ရှိမယ်နောက်ပြီးတော့မလေးရှားရောက်လည်းရှိမယ်ဆိုတော့မကြားလိုက်တဲ့ဟာဖြစ်ဖြစ်မှာပေါ့နော်ကျွန်တော်ကြားလိုက်တဲ့စကလုံးတဲတဲခွဲခွဲကြားလိုက်တဲ့စကလုံးပါဆိုတော့အမုံလောက်ပဲရှိတဲ့အပြစ်နဲ့ဘဝချင်းချင်းဖြစ်တယ်ဆိုတော့အမုံလောက်ပဲရှိတဲ့အပြစ်နဲ့သူကလူတတ်ဖို့အထီးသူကပါလေခြေကျွံဖြစ်သွားတာပေါ့ဆိုတော့ပြောတယ်ဒီလူတတ်ဖို့အထီးသူခြေကျွံဖြစ်လာတာရဲ့အကြောင်းရင်းသူပြန်ကြည့်တော့အမုံလောက်ပဲရှိတဲ့မကျေနပ်မှုလေးနဲ့ဆက်လာတာတဲ့နော်အမုံလောက်ပဲရှိတယ်မကျေနပ်မှုလေးနဲ့ဆက်လာပြီးတော့လူတက်ဖို့ထိသူကဆုံးဖြတ်ချက်ချပြီးတော့ဘဝကိုအနှံခဲ့တယ်ဒါပေမဲ့တန်ရှင်သောဝိညာဉ်တော်ကကုညီတာဖြစ်မှာပေါ့လေးပါတော့နော်ဆိုပေါ့ဆိုတဲ့အကြောင်းရင်းဟာကျွန်တော်ကအဲ့ဒီချင်းအဲ့ဒီခါတော့မသိလိုက်တဲ့ဟာပေါ့နောက်မှပြန်သိတဲ့ဟာပေါ့အဲ့ဒီချင်းအဲ့ဒီခါတော့တန်ရှင်လို့လားသူ့ကုညီနေတာကိုတော့မသိလိုက်တဲ့သူပဲကုညီတယ်လို့မပြောရဲတော့ဘူးဒါနဲ့အခုချိန်မှာပြန်ပြီးတော့တတိယတဲ့ခါမှာတော့ကုညီမယ်ဒါဖြစ်မယ်လို့သွားတိလိုက်ရတယ်ဒါပေမဲ့အခုချိန်မှာပြောတဲ့ဟာကြတော့အဲ့တော့ပြောတဲ့ဟာနဲ့ခိုင်လုံမှုမတူတော့ဘူးပေါ့ဆိုတော့တန်ရှင်သောဝိညာဉ်တော်ကုညီတာဖြစ်မှာပေါ့ဆိုတော့ကျွန်တော်လည်းခဏခဏအဲ့စကလုံးကိုတုံးတက်တယ်ဘာကြောကုညီတန်ရှင်သောကုညီဆိုမတိပဲနဲ့ဘဝကိုဖြတ်တန်းခဲ့ပြီးတော့နောက်ဆင်နှစ်လောက်မှပြန်တိတော့အဲ့ဒီမတိခင်တော့တတိခံချက်တွေအားလုံးကဝိညာဉ်တော်မပါတော့နောက်မှပြန်ပါခိုင်းတော့ပေါ့ตาเทมมาปีไล่เองเนาะหลูยะตะโลเล่นเลยหลูเปียวลงมาขวยก็แลอเมียนน่ะชื่อซะเลยซอขวยแล้วมาเลยมาเปียวขึ้นแล้วนอกมาเปลี่ยนเปียวแล้วก็ซออะดิหลูอ่ะเล่นหลูเนลูญาโหตรงอ่ะตุ๊ขวยจนน้าท่องแล้วอะไรไม่เท่อะคุมาเปลี่ยนเท่ล่ะซอถูกต่ะบ่เราเราตะบอปอกดาตานอกจัดแล้วเฉยนี่ชื่อเลยมาจ้องนอกจัดแล้วซอหนึ่งฉัดชิ้นซอเราอ่ะหนึ่งฉัดชิ้นไม่ติเลยแต่มันหนึ่งฉัดชิ้นมาตุ๊เนี่ยตะโกชื่อเลย
အဲ့တော့မြင့်ချက်ချင်းမှာတကူရှိတယ်တကူကကျွန်တော်တို့ခက်စကားနဲ့ပြောမယ်ဆိုရင်တော့တုံညကနဲ့စပြီးပြောမယ်ဆိုရင်တော့တုံညတင်းနှစ်3 4 5အဲ့လိုလာတာပေါ့ကျွန်တော်တို့မြင့်ချက်ချင်းကတုံညမှာပဲရှိသေးတယ်မြင့်ချက်တော့တည်ရမယ်တကူမပါသေးဘူးပေါ့ဒါပေမဲ့မြင့်ချက်ချင်းတကူမှာ9လောက်ရောက်တဲ့လူကြတော့တော်တော်လေးနားလည်သွားပြီအဲ့တော့ကျွန်တော်တို့လူသားထဲမှာမြင့်ချက်ချင်းမှာ9အမှတ်9တိရောက်တဲ့လူကတော့ကြားလည်းမကြားဘူးတည်လည်းမတည်ဘူးသခင်ခရစ်တော်ကတော့30တိတော့အကုန်လုံးရောက်ခဲ့တာပေါ့ဆိုတော့ကျွန်တော်စဉ်ကျန်းစာဖတ်တဲ့တခင်ခိတော်မကျင်တဲ့သူနှိမ့်ချလုံးတော်မကျင်တဲ့ဘုံမြင်တယ်နော်နှိမ့်ချလုံးတော်လုံးဝမကျင်တော့သူအထင်မြင်တဲ့သိမိတော့ဘုံနောက်နောက်နှစ်ပေါင်းများစွာကြာလာတဲ့ခါကျမှတခင်ခိတော်သူမကျင်ကျွန်တော်ကကိုတော့ကိုမကျင်တဲ့ခက်သမျှအလုံးဟာနှိမ့်ချခြင်းမှသွားမကျင်တဲ့သွားဖြစ်နေတယ်သူကဖရာသခင်စကားကိုနားထောင်လုံးလို့သူလုံနိုင်တဲ့အရာတွေတခုမှမလုပ်ဘူးမလုပ်တဲ့ခါမှာတော့အယူခံတယ်လို့ခံတယ်လို့ကျွန်တော်ကကျွန်တော်ကိုတော့အဲ့ဒါယူလိုက်တာကိုပြန်လုံလိုက်ပြီးဖြုတ်ဆိုကလာဒီလေးနဲ့ကရင်တော့မတည်မဲ့ဟာကိုဘာလို့နော်အမိတ်မပြီးတာလဲနော်ကားတိုင်းမှာသူတို့တတ်ကြတော့ကဲရတော့ငါတို့ကျွန်တော်ကပြောကောင်းကင်တမန်လေးဆင်းခိုင်းပြီးပါးကုန်လို့ရိုက်ခိုင်းလိုက်နော်သူအောက်ကအခုကကိုကျိုးတဲ့ပြန်ဖြုတ်ပြန်ဆင်းလိုက်မင်းတို့တိပြီလားတော်ပြီလားဆိုပြီးတော့နောက်တစ်ခါမလာနဲ့လာရင်တည်မယ်မြန်မာနိုင်ငံရဲ့နီလန့်တိုင်းဖြည့်ဆင်းလိုက်ဘယ်လောက်လွယ်မလဲနော်ဆိုတော့ကျွန်တော်ကမြန်မာနိုင်ငံမှာနေခဲ့တဲ့မြန်မာနီလန့်ကိုတအားအားကိုးတာပေါ့မြန်မာနီလန့်ကိုအားကိုးပြီးတော့ခရစ်တော်ရဲ့ပြဿနာအားလုံးကိုမြန်မာနီလန့်နဲ့ဖြည့်ဆင်းမယ်လို့တော့လွယ်လိုက်တာလေလေနာလာဖမဲ့လူတွေလည်းတခါလဲကြောက်တယ်ကြာခိုင်းလိုက်မြည်ကြီးကအဲ့ခိုင်းပြီးအကုန်လုံးကြာခိုင်းလိုက်ဟောရသားသမီးတွေလို့နော်လွယ်လိုက်တာလွယ်လိုက်တာဒါမျိုးကိုတော့ကြာတော့အဲ့လောက်လွယ်တဲ့ဟာကိုမလုပ်ဘူးဘာလုပ်တယ်လဲအဖေ့စကားကိုခက်ခက်ခက်ခဲနာခံတော့အဖေ့စကားကိုသူကလုံလုံလျက်လျက်နာခံတယ်သူပြောတဲ့စကားလုံးကအဖေ့စကားကိုကျွန်တော်တဲ့တခုမှမနာခံတာမရှိဘူးအောင်းအောင်ဆရာကောင်းတယ်တခုမှဆိုတော့လက်ချက်မရှိဘူးအချင်းမဲ့နာခံတာပေါ့သူဆွတောင်းတဲ့ခါမှာရှင်ရခါလေးဆက်ခွန်တဲ့ညလေးမှာကိုရောတဲ့အဖေစကားကျွန်တော်လုံလုံလျက်လျက်နာခံပြီးတော့အလုပ်ပြီးသွားပြီတဲ့ကျွန်တော်ဆိုကိုရောဘာမှမလုပ်ပဲလုပ်ပြီးပြီဆိုတော့ဘယ်လိုလုပ်ဖြစ်နိုင်မလဲကျွန်တော်စံစာဖတ်လာတာအများလေးလေကိုရောပုံမှာတန်တရားများလေးလေဖြစ်တဲ့အချိန်တွေအများကြီးဖြတ်သန်းခဲ့တယ်သူဘာမှမလုပ်ဘဲနဲ့လှုပ်ပြီးပြီဆိုတော့မဖြစ်နိုင်ဘူးပေါ့နော်နည်းနည်းပပလှုပ်ဦးမှာပေါ့နည်းနည်းပပမှမလုပ်ဘဲနဲ့လှုပ်ပြီးပြီဆိုတော့တော့တော့မဟုတ်ဘူးလုံလုံလျားလျားနာခံတဲ့နေရာမှာလှုပ်ပြီးသွားပြီဆန္နာခံချင်းမှတော့လှုပ်ပြီးပေတော့ကဆန္နာကကျွန်တော်အသက်30လောက်ပဲရှိသေးတယ်မှုတော်ဆန္နာ3နှစ်ပဲစပန်လာလှုပ်လို့လည်းကျွန်တော်ထင်တော့ပေအောင်လေသူကကပါမစခင်ကလေးကမြေကြီးဖန်ဆင်းကလေးကတော့နာခံခဲ့တာ ਉ ဆိုတော့ရှင်ရောခါလေးတက်မှကျွန်တော်ဖတ်တော့ကပါမစခင်ကလေးမြေကြီးဖန်ဆင်းကလေးကတူနာခံခဲ့တယ်ဒီဆက်ကြဝလာအလုံးဖတ်စတဲ့နေရာမှာကိုရောကသူ့အဖေစကားနာခံပြီးပြီအဲ့လိုနာခံတော့နှစ်ပေါင်းတန်ပေါင်းများစွာဒီနေ့ကျွန်တော်တို့ကျန်းစာတော့နှစ်ကိုမပြောတဲ့ခါကျွန်တော်အလုံးကရှောက်ခံမှန်းပြီးတော့တချို့သင်ဦးဆရာမြင်ချင်းတဲ့လူကနှစ်ပေါင်း3,000 4,000ဖြစ်ခိုင်းတာပေါ့နော်ဒီနေ့ကျွန်တော်တို့ကျန်းစာကိုနှစ်ပေါင်း3,000 4,000ဖြစ်ခိုင်းတဲ့သင်ဦးဆရာတွေကြောင့်ဒီနေ့လူသားသိပ္ပံပညာရှင်တွေကဖရာသခင်ကိုထင်သေးသွားတာပေါ့ဒါပါလဲဒေါက်ထင်သမားတွေရဲ့အားနည်းချက်တစ်ခုပေါ့နော်ကပ္ပာကြီးဖန်ဆင်းတာလှဖန်ဆင်းတာတော့မှနှစ်ပေါင်းကဒီလေးလေးကဒီဖြစ်ပြီးတဲ့4 billion years လှကိုဖန်ဆင်းတာတော့မှ4 billion years ဆိုတော့အဲ့ဒီနှစ်တွေအလုံးဖန်ဆင်းတဲ့များအလုံးမှာကိုရောအဖြစ်စကားနာခံခဲ့ပြီနာခံခဲ့ပြီအခုလုံးနာခံအခုလောကသားတွေလာခဲ့မဲ့နေရာမှာလဲအခုအသက်ပြီးတဲ့ထိပြန်နာခံမယ်ဆိုတော့အဆဆုံးနာခံခဲ့ပြီဆိုတော့ပြောတယ်ကျွန်တော်ကိုတရဖူဆောင်ပေးပါဆိုတော့အဖေကကိုတော့ရှင်မင်းခတ်မှာပေါ့တရဖူနိုင်ငံတော်ရဲ့ရှင်မင်းခတ်မှာပေါ့ဒီနေ့ကျွန်တော်တို့ယုံကြည်သူတော်ဗျာအဲ့ဒါကိုနားမလည်ဘူးကျွန်တော်တို့ယုံကြည်သူနားလည်တာကိုတော့ကိုကက်တင်ရှင်ဖြစ်နေနားလည်ခြင်းတယ်နောက်တော်တဲ့နေရာတိုင်းမှာအမြဲတမ်းကူညီမဲ့ကိုရံတော်ဖြစ်နေနားလည်ခြင်းတယ်နောက်ကိုလှုပ်ခြင်းတမျှကိုလှုပ်ပေးမဲ့နော်အဆောင်ဖြစ်နေနားလည်ခြင်းတယ်နောက်ပြီးတော့မိဘတဲမှာတော့ကျွန်တော်မိခင်ကအမြဲတမ်းလိုလိုက်တဲ့အတွက်အလိုလိုက်တော့နော်မိခင်ပုံစံနဲ့နားလည်ခြင်းနဲ့ကျွန်တော်တို့ကိုတော့ကျွန်တော်တို့ကြိုက်တဲ့ဆန္ဒမှအမြဲတမ်းတော်ထားတာပေါ့ဒါပေမဲ့ခုနတက်တဲ့ခံချက်မှာပါဆိုတော့ तू ကမကျေနပ်တဲ့နေရာကြီးအားလုံးကဘယ်ရလာတယ်လဲဆိုတော့တဲ့တိတ်တိတ်လေးမကျေနပ်မှုပေါ်မှာ तू ကဆပြီးတော့လူတတ်မှုထိကျွလွန်ဖို့ရန် तू ကဆုံးဖြတ်ခဲ့တယ်ကျွန်တော်အဲ့ဒါကိုဝိညာဉ်တော်ပေါ်ပြတဲ့အတိုင်းပြန်ပြီးတော့ဘာသာပြန်မှမယ်မြေမုံလောက်တော့မကျေနပ်မှုလို့ तू ပြောတဲ့စကားလုံးကိုဝိညာဉ်တော်ကျွန်တော်ပြန်ရှင်းပြပြီးတော့ဆိုတော့ तू ကမိမိဆန္ဒကိုဦးစားပေးတဲ့ခရီးစဉ်ဖြစ်တယ်မိမိဆန္ဒဟာမြေမုံလောက်ပဲမပြည့်ပြီဖြစ်ပါစေလူကိုတတ်ရတာပေါ့လူဟာကိုယ်ဆန္ဒကိုမြေမုံလောက်မပြည့်ရင်တောင်မှလူကိုတတ်ရတာပေါ့ဆိုရင်ဒီဆန္ဒရဲ့နော်အကျိုးဆက်ကအပြည့်ကြီးကျွံဖြစ်သွားတယ်အခုနောက်သူစကလုံးထဲမှာကျွန်တော်နောက်တစ်ခါဖမ်းမိတဲ့စကလုံးကတော့
ကျွန်တော်တို့လူတတ်မှုဖြစ်တယ်ဆိုတော့နေ့ချင်းညချင်းဖြစ်လာတာမဟုတ်ဘူးလေတင်းငယ်တော့ရံကနေပြီးတော့စတင်လာပြီးတော့ကြီးထွားလာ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 ပြီးတော့လူတတ်ချင်တဲ့စိတ်ကြီးဖြစ်လာတယ်ကျွန်တော်အဲ့ဒါကိုကိုယ်ဝိညာဉ်တော်ရှင်းပြလည်းပြတော့မယ်ကျွန်တော်တို့ဆန္ဒကိုဥစားပေးလိုက်ပြီဆိုရင်ကျွန်တော်ဆန္ဒကိုဥစားပေးတဲ့ဆိုရင်ဆန္ဒတင်းငယ်တော့အရာကိုမပြည့်စုံတာလေးနဲ့အဲ့ဒီဆန္ဒရဲ့မပြည့်စုံမှုကြောင့်လူတတ်နေချင်တဲ့စိတ်ကြီးလူဟာအပြစ်ကြီးကျုံဖြစ်လာတယ်ဆိုတာကိုဝိညာဉ်တော်ကျွန်တော်မြင်ခိုင်းတယ်။ဒီဘက်ချမ်းမှာကျတော့ဖယားသခင်ဘက်ချမ်းတော့ကျွန်တော်ကကိုတော်ပြောတဲ့ဟာအပြစ်စကားကိုကျွန်တော်နာခံပြီးတော့တဲ့အလုတ်ပြီးသွားပြီလို့ပြောတာဘယ်လိုပြောလဲ။ဖယားသခင်ကကျွန်တော်တို့ကိုတဲ့နော်။ဒီမှာတော့မြင်ဖို့လို့မပြောဘူး။ငုံငင်းစိလောက်တော့ယုံကြည်ခြင်းနဲ့။ဆိုမြင်ဖို့နဲ့ငုံငင်းစိရတော့ကျွန်တော်တော့ဘုရားစကားလုံးမတူတာပဲရှိမှာပေါ့။ငုံငင်းစိလည်းသေးပါလေ။နော်မြင်ဖို့လည်းသေးပါလေ။ဒီဘက်ကမြင်ဖို့လောက်တော့ဆန္ဒမပြင်းမှုနဲ့လူတက်ဖို့ကျွလုံရဲတယ်မုံညင်းစိလောက်သောယုံကြည်ခြင်းကိုတိဆောက်ခြင်းဖြင့်ကဘာကြီးကိုမဖြစ်နိုင်တာမရှိဘူးမုံညင်းစိလောက်သောအဖေစကားနာခံခြင်းဆိုတဲ့ယုံကြည်ခြင်းတိဆောက်ယုံလေးနဲ့လောကမှာမဖြစ်နိုင်တာမရှိဘူးလို့ဒီဘက်မှာကျမ်းစာကျွန်တော်သင်ပေးတယ်ဖယားသခင်နိုင်ငံသားများတို့ကမုံညင်းစိလောက်သောယုံကြည်ခြင်းကိုကျွန်တော်ကတိဆောက်ဖို့ပဲစင်ခေါ်ခံရတယ်။ဆာရနိုင်ငံသားတွေကြတော့မြေမှုန့်လောက်သောဆန္ဒမပြည့်မှုနဲ့လောကကြီးကိုဖျက်ဆီးနေတာပေါ့။ဒီနေ့ခေါမိုးပမာပေါက်တဲ့မြက်ပင်ကိုကျွန်တော်ဆက်ပြီးတော့တွားကြည့်မယ်။ခေါမိုးပမာပေါက်တဲ့မြက်ပင်ကိုကျွန်တော်ကမနေ့ကတနေ့ကဒီမနေ့ဆိုပြီးတော့အခု3ရက်လုံးလုံးကိုကြားစာကိုအဲ့ဒီဟာကိုပြန်ဖတ်ကြည့်တယ်။ကိုရောကပါဆောင်ကျွန်တော်ကိုပြောခိုင်းတယ်လေဆိုပြန်ဖတ်ကြည့်တဲ့အခါမှာ3ခေါက်4ခေါက်ပြန်ဖတ်ကြည့်တယ်ပြန်ဖတ်ကြည့်တဲ့အခါမှာဟေရှာယအခန်းကြီး36ခန်းငယ်1ကနေစပြီးတော့ခန်းငယ်22ထိနောက်ပြီးတော့ဟေရှာယအခန်းကြီး39အခန်းငယ်1ကနေပြီးတော့အခန်းငယ်35ထိနောက်ပြီးတော့ဟေရှာအခန်းကြီး39အခန်းငယ်36 38ထိကိုကျွန်တော်အချိန်ချင်းဖတ်ကြည့်တဲ့အခါမှာကိုရောကျွန်တော်ဗာပြတ်တယ်လေဆိုတော့ခေါမိုးပေါ်မှာပေါက်တဲ့မြက်ပင်ဆွဲနေရကိုပြောတဲ့နေရာလေးကိုကျွန်တော်ကခွဲခွဲမြင်သွားတာဗာမြင်လဲဆိုတော့ဖယားသခင်ကိုအာကိုပြီးတော့အသက်ရှင်ဖို့ရန်ဖယားသခင်ကိုအာကိုပြီးတော့ကျွန်တော်မကင်တက်တာပါเนาะပြန်တင်တော့တက်မယ်ဒီမင်းနဲ့ကျွန်တော်ဒီမှာထိုင်နေတဲ့အချိန်မှာဒီ sound box နဲ့ဒီ mic ကိုလှူဖို့ရန်စိတ်ထဲမှာဝုန်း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 တက်လာတယ်ဒါပေမဲ့အုံနောက်ကနေငွေဘလောက်ရှိလို့ပြန်စဉ်းစားတော့ငွေမရှိတော့ပြင်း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 ပြတ်ကြသွားတယ်ဆိုတော့ကိုတော်ကတော့ကျွန်တော်နှုတ်ဆော်တဲ့အခါမှာဝုန်းဝုန်းဝုန်းတက်လာတယ်မိမိရှိတဲ့ငွေစဉ်းစားတိုင်းရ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 င်းပြန်ကြသွားတယ်ဆိုတော့ကျွန်တော်အခုလည်းကိုတော်ကပြောတာဖြစ်မှာပါနော်ဆိုတော့အဲ့ဒါလည်းမတ်တက်ရပြီတော့ကဲဆောင်းဘောက်ဆုံးလဲလို့လက်ထောင်လို့ပြောမလို့စဉ်းစားတာမဲ့ဆာတော့ဖြစ်ခဲ့တော့ဆိုပြီးတော့ရင်းရင်းရင်းပြန်ဖြစ်လိုက်တယ်စုံစမ်းနောက်ဆက်ခြင်းဖြစ်မှလည်းကြောက်ရတယ်ဆိုတော့ဒီဟာပြောရင်ပြောရင်ပြန်ပြဲ့တော့ပြန်စင်ခေါ်မှာပေါ့နော်ဒီကျမ်းပတ်ကပြောတာခံမိုးပေါ်မှာပေါက်တဲ့မြက်ပင်လို့ပြောတဲ့အချင်းလေးဟာဘယ်အချင်းလဲဆိုတော့ဟေဇကိမင်းကြီးရဲ့အားနည်းတဲ့အချင်းလို့တော့ပြောတာဖြစ်နေတယ်ဟဲ့လို့ရှင်မင်းကြီးဟေဇကိမင်းကြီးပေါ့ရှင်မင်းကြီးဟေဇကိမင်းကြီးအားနည်းတဲ့အချင်းလေးကိုသူကခံမိုးပေါ်မှာပေါက်တဲ့မြက်ပင်လို့ဖြစ်နေတယ်လို့တော့ပြောတာဖြစ်နေတယ်ဆိုဘာကြောင့်ဟေဇကိမင်းကြီးကခေါမိုးပေါ်မှာပေါက်တဲ့မြက်ပင်လို့ဖြစ်တယ်လေလို့အခောက်ခောက်ခါကပြန်ဖတ်တဲ့ခါကျမှရုပ်လုံးကတအားပေါ်ဘလို့ပေါ်လဲဆိုတော့တမိုင်းလေးကိုရင်ပြောကြည့်မှာပေါ့နော်ဒီကျမ်းစာကိုကျွန်တော်တို့ဒီကျမ်းပိုက်ကိုကျွန်တော်ဖတ်တဲ့တမိုင်းလေးကိုပြောကြည့်မှာပေါ့ဒီကျမ်းပိုက်ဟာဘယ်တော့မှဖြစ်တဲ့ကျမ်းပိုက်လဲဆိုတော့လွန်ခဲ့တဲ့နှစ်ပေါင်းအခုခင်နဲ့ပြောမယ်ဆိုရင်တော့လွန်ခဲ့တဲ့နှစ်ပေါင်း2020မှာလွန်ခဲ့တဲ့နှစ်ပေါင်း2920မှာတခင်ခရစ်တော်မမွေးခင်နှစ်ပေါင်း920မှာဆိုတခင်ခရစ်တော်မမွေးခင်နှစ်ပေါင်း920ဆိုတော့ခရစ်တော်မွေးပြီးတော့ခုဒီနေ့မှာနှစ် 2000 ပြည့်သွားပြီဆိုတော့နှစ်ပေါင်း920မှာအခုဖြစ်ပျက်တဲ့တမိုင်းတစ်ခုပေါ့နှစ်ပေါင်း2900ကျော်တဲ့တမိုင်းပေါ့အဲ့ဒီတော့ဘာဖြစ်တယ်လဲဆိုတော့မြန်မာနိုင်ငံအခုပြည်ထနာကြုံတယ်လို့ပဲတက္ကပါလုံးကပြည်ထနာကြုံကြတယ်ဘယ်လိုကြုံတယ်လဲဆိုတော့
ကျွန်ဒီကဘာပေါ်မှာအခုအချိန်မှာတော့အမေရိကန်နိုင်ငံကဘာရဲ့အင်အားကြီးနိုင်ငံဖြစ်တယ်ဒါပေမဲ့ဖျားသခင်ကအခွင့်မပြုတဲ့အတွက်ရုရှားကိုလည်းအင်အားကြီးနိုင်ငံနဲ့လုခိုင်းတယ်ရုရှားကအင်အားကြီးနိုင်ငံပြန်အမေရိကန်ဘယ်နိုင်ငံမှနော်စိုးမိုးခြင်းမရှိအောင်အင်အားကိုချင်းခွင်ရှောင်ညှိပေးတော့ဖျားသခင်ဆောင်ညှိပေးတော့အမေရိကန်လည်းအဆုံးမရောက်အောင်ရုရှားနဲ့ညှိပေးတယ်ရုရှားလည်းအင်အားကြီးမြန်မာလည်းအင်အားကြီးအခုရုရှားကဝါကြွားလုံးတဲ့အတွက်ပြုတ်ကျသွားတာပေါ့ပြုတ်ကျသွားတဲ့အခါမှာဘုရားခင်ကအစ်ချင်းခွန်ဆက်ပြန်ညှိပေးတယ်တရုတ်နဲ့ပြန်ညှိပေးတာပေါ့အခုအမေရိကန်ကအမြင့်နဲ့မဝါကြွားအောင်ရုရှားနဲ့ညှိပေးတာအခုရုရှားကျဆင်းလာတော့တရုတ်နဲ့ပြန်ညှိပေးတာအခုတရုတ်ကတက်လာပြီမကြာခင်မှာအမေရိကန်နဲ့တရုတ်နဲ့စစ်ပွဲရပြန်ညှိမယ်ပြန်ညှိပြီးတော့အင်အားပြန်ပြီးတော့ပြိုက်မှာပေါ့ဒီလိုချင်းခွန်ဆက်ညှိပေးတယ်အခုချင်းခွန်ဆက်ညှိပေးတဲ့နေရာမှာတော့အမေရိကန်နဲ့ကတရုတ်အမေရိကန်နဲ့ကဆရာပေါ့ကျွန်တော်ယနေ့ပြောဆုံးစီစဉ်တချို့တရုတ်ဆရာတွေအမှုတော်ဆောင်တွေအမြင့်ကျင်းတဲ့ပုဂ္ဂိုလ်တွေရမလို့ပြောတယ်လဲဆိုတော့ရုရှားဆင်ငရဲ့အမေရိကန်ဆင်ကောင်းကင်အဲ့လိုပြောတော့တကယ်တမ်းကျတော့ဒါကကျွန်တော်ချင်းမြောင်းသောအမြင်ရဲ့ရလတ်တခုအမှားတော့မဟုတ်ဘူးလူဟာပါလေချင်းချင်းလေးစဉ်းစားရင်တော့အဲ့လိုပဲမှန်တယ်အမှားတော့မဟုတ်ဘူးအမေရိကန်ကဖျားသခင်ရုရှားကစာတန်အဲ့လိုမြင်တာအမှားတယ်လို့ပြောလို့မရဘူးချင်းချင်းလေးမြင်တာပေါ့ဒါမဲ့ကျင်းကျဖျားခေစီမံကိန်းတိုင်းပြန်ကြည့်ရင်တော့အဲ့လိုလည်းမပြီးဘူးပေါ့အမေရိကန်မှာလည်းလူဆိုးရီတားများတယ်အပြစ်လုပ်တဲ့နေရာမှာတကယ်အပြစ်ကြီးတဲ့လူတားများတယ်ဖျားခေဆောက်ကားတွေလည်းတားများတယ်အမေရိကန်မှာအမေရိကန်မှာလည်းဖျားကိုတခင်ချစ်တဲ့လူတွေတားများတယ်တကယ်ဆွတ်တောင်းလို့တားများတယ်ဖျားခံသုံးလို့ခံတားများတယ်ဆိုတော့တန်ငန်တန်နိုင်ငံထဲမှာလူဆိုးတဲ့လူကောင်းတော့ဆုံးပါလေရုရှားနိုင်ငံမှာလည်းကျွန်တော်ကဆာလံလို့ပြောပြီးမယ်တကယ်အချင်းကောင်းတဲ့လူတားများတယ်ယူတာပဲလူတားများတယ်အခုတရုတ်ပြည်အခုရာရှာကြက်ဆင်းလာတော့တရုတ်ကတက်လာတယ်အခုတရုတ်ပြည်မှာလည်းကမ္ဘာပေါ်မှာယုံကြည်သူအများဆုံးဖြစ်လာတယ်အခုတန်း200ရှိသွားပြီကျွန်တော်ထင်တာကတော့ငရဲပေါ့တရုတ်ပြည်ဆိုရင်ငရဲတရုတ်ဆိုရင်လူမိုက်တရုတ်ဆိုရင်လူဆုံတရုတ်ကလည်းနေဆက်ကပြောတယ်နော်ရွှေလီကနေပြီးတော့မူဆယ်လာတဲ့လူတွေကိုဘယ်သွားမလဲလို့ပြီးတော့အမောင်ထဲသွားမယ်လို့ပြောတယ်မြန်မာနိုင်ငံကတရုတ်ပြည်ရဲ့မြန်မာနိုင်ငံအမှောင်လို့ပြန်ပြောတယ်ဆက်စပ်မြန်မာနိုင်ငံကတော့တရုတ်ပြည်အတွက်အမှောင်ပြန်ဖြစ်တာပေါ့နော်ကျွန်တော်ကပါအမြင်ကျင်းသောသူတွေကတော့ကိုယ့်နေရာကိုလင်းခိုင်းပြီးတော့သူများနေရာအမြင်အမှောင်ခိုင်းတာပေါ့ရွှေလီကလည်းမူဆယ်အမှောင်ခိုင်းတယ်ရန်ကုန်ကလည်းရွှေလီကိုအမှောင်ခိုင်းတယ်နော်မြန်မာနိုင်ငံကလည်းတရုတ်ကိုအမှောင်ခိုင်းတယ်တော့အမေရိကန်ကိုလင်းခိုင်းတယ်အဲ့လိုပေါ့ကျွန်တော်တို့ကမိမိရှေ့နေရာနေမှာကြည့်ရင်တော့ဟုတ်နေတယ်ဒါပေမဲ့ကကျင်းမြောင်းသောအမြင်လေးနဲ့မြင်တဲ့ဟာဖျားသခင်အမြင်နဲ့ပြန်ကြည့်တဲ့ခါမှာတော့သူကဒီကြံပိုက်ကအဲ့ဒီနဲ့ပြန်ပြီးဆင်ဆင်ကြည့်အောင်ပေါ့အဲ့ဒီခေတ်တုန်းကတဲ့ဖယားသခင်ကိုတကယ်ချစ်တဲ့နိုင်ငံဖြစ်တဲ့ဣတိရနိုင်ငံပေါ့အာဗြဟံရဲ့သားသမီးဒီအိဇက်အေတော်ရဲ့သားသမီးဒီနောက်ပြီးတော့ယာကုပ်ရဲ့သားသမီးဒီရှိလာတဲ့ဣတိရနိုင်ငံမှာဘာဖြစ်တယ်လဲဆိုဒါဝိမင်ကြီးကအုပ်ချုပ်ခဲ့အဲ့ဒါဝိမင်ကြီးကအုပ်ချုပ်ခဲ့တဲ့ချိန်မှာတဲ့ကျန်းစာရဲ့နော်အနှစ်သာရကိုပြန်ရွေးတဲ့ခါမှာဒီသုံးခုတွေ့တာပေါ့ဒါဝိမင်ကြီးဟာတဲ့လူအထင်သေးခံရဆုံးပုဂ္ဂိုလ်ဖြစ်တယ်လူအထင်သေးခံဆုံးပုဂ္ဂိုလ်တော့သူများကသူ့အထင်သေးတာတော့ကိစ္စမရှိဘူးလေသူ့အဖေမိကလည်းသူ့ကိုအထင်သေးတယ်ဆိုဘလို့အထင်သေးလဲဆိုတော့သူ့အကူဒီအားလုံးကိုနော်မြို့ထဲကိုတက်ခိုင်းပြီးတော့စစ်ထဲဝင်ခိုင်းပြီးတော့ဒါဝိအငယ်ဆုံးကိုတော်မှသူ့ထင်ခိုင်းပြီးတော့မြို့မတက်ခိုင်းတဲ့ပြင်ရွာကိုလည်းမလာခိုင်းဘူးနော်တော်မှပဲသူ့ထင်ခိုင်းတယ်ဆိုတော့တော်မှတယောက်တည်းသူ့ထင်တယ်ဆိုတော့အင်္ဂလိပ်လိုကြတော့လုံးလေးအဖြစ်ဆုံးပေါ့အထီးကျန်ဆုံးနေရာမှာသူ့ထားတာပေါ့ဒါမဲ့ဒါဝိကအဲ့လူတွေအထင်သေးဆုံးဖြစ်တယ်နောက်ပြီးတော့အထီးကျန်ဆုံးလည်းဖြစ်တယ်နောက်ပြီးတော့အန်ဒရယ်အများဆုံးမှသူ့နေတယ်တော်မှသူ့သူ့ထင်တဲ့ခါမှာသူ့ကိုဝုန်းဝန်းကလာခိုက်တယ်ရှင်ဒိတ်ကလာခိုက်တယ်အဲ့ဒီခါမှာလူရတဲ့တယောက်တည်းထင်းတယ်ဆိုတော့သူ့အကူညီမဲ့လူမရှိဘူးသူ့နားမှာလည်းမိတ်ဆွေမရှိဘူးတနတ်တွေလည်းမပါဘူးဆိုတော့သူကအိမ်ကိုထွက်ပြင်းထွက်ပြင်းမဲ့ဒါသူ့ဖေအိမ်ကိုမထွက်ပြေးခိုင်းဘူးနော်မင်းသူ့တကောင်ပြောငါပြောင်ငါမကြိုက်ဘူးဖေကလည်းချိန်ပေါင်းထားတယ်ဆိုတော့သူကအဲ့ဒီမှာအန်ဒရယ်ရှိဆုံးမှလည်းနေတယ်ဒါပေမဲ့ကျန်းတပ်ကျန်းစာကိုလိလာတဲ့လူတွေကပြန်တွေ့တယ်ဒါဝိယဒီနေရာရောက်တဲ့အချိန်မှာဘုရားသခင်ကနေကဆုံးနေခွင့်ရတယ်လူတွေအထင်သေးဆုံးအချိန်မှာသူ့ရှင်ကိုဘုရားသခင်ကိုဖွင့်ခွင့်ရတယ်လုံးလေးအဖြစ်ဆုံးအချိန်မှာဘုရားခင်တချင်းများကြီးဆက်ခဲ့တယ်
အန္တရာယ်အများဆုံးနေရာမှာဘုရားသခင်ကိုလုံခြုံရနေရလို့သူကကြုံခွင့်ရသွားတယ်ဆိုတော့ကျွန်တော်တို့ဒီနေ့ကျွန်တော်တက်တာဒီမှာပြန်စဉ်းစားကြည့်ပေါ့ဒီနေရာလေးကြီးရောက်တဲ့အချိန်မှာဒါဝိလိုခွင့်ရည်တွေကြုံတယ်ဆိုတော့ကိုကသိရင်ဘယ်လောက်ကောင်းမလဲနော်ဒါပေမဲ့ဒါဝိလိုခွင့်ရည်ကြုံလို့ကိုကမသိရင်အာငယ်ရင်အာငယ်ရင်နဲ့ခွင့်ရလို့မကျေနပ်မှုတွေများလာပြီးတော့နော်အဲ့ဒီအာငယ်တဲ့အချိန်မှာလာပြီးတော့ခဏလေးလက်ညှိုးထူးတဲ့လူတော်မှာတနေ့နဲ့ပြည့်မယ်ဆိုတဲ့အဆင့်ထိကွာနော်နာကြီးနိုင်တာပေါ့ကျွန်တော်ဆိုရင်ညင်ညင်တုန်းကကျွန်တော်အထင်သေးတဲ့လူတွေအားလုံးကြီးလိုက်ဘာရိုက်မယ်ဆိုပြီးတော့မှတ်ထားခဲ့တာအရောက်တော်များတယ်နော်အခုပြန်စဉ်းစားကြည့်တော့ရည်စရာကောင်းတော်ဇက်လန်းတစ်ခုဖြစ်သွားတာပေါ့နော်ညင်ညင်တုန်းကမခံနိုင်ခြင်းရဲ့နော်အတိပွင့်ပေါ့ညင်ညင်တုန်းကခံနိုင်ရင်လုံးဝမရှိတော့လူတွေဘာပဲပြောပြောကျွန်တော်ပြောတယ်လို့အမြဲတမ်းထင်တာပေါ့ဆိုတော့ထင်တော့အမြဲတမ်းနာတယ်နာနာနောက်ပြီးတော့ကြောင်းတက်တော့လေအမြဲတမ်းနာတယ်နောက်ဆုံးကြတော့နာတဲ့ဘဝမှာခွန်တန်းကြီးတောင်ရောက်ခဲ့တယ်နော်ခွန်တန်းကြီးကိုနာခဲ့တော့ခွေတငယ်တန်းနဲ့ခွန်တန်းကြီးကိုလက်စားချင်မယ်ဆိုတော့စီရင်ကိုပြန်ကောင်းရင်တော့ကျွန်တော်ကတော့များမယ်အဲ့လူတွေပါကြောင်းလက်စားချင်မယ်လို့မေးလိုက်ရင်တော့အကြောင်းရင်းတော့ကျွန်တော်မေ့သွားပြီနော်ဘာလို့ဆိုတော့ခဏလေးမျက်စောင်းထိုးလာတော့မှစိတ်နာခဲ့တဲ့ဘဝဖြစ်တာပေါ့အားငယ်တဲ့ခရီးစဉ်ကိုဖျက်ဆီးတာဒါဝိကြတော့ဒီနေရာလေးတွေကိုတဲ့သူကဖျားသခင်ကိုနော်ချင်းကပ်ပူရန်ခွင့်ရဖြစ်တဲ့သူရရှိသွားတယ်မိမကိုယ်တိုင်သူ့ကိုနော်တောပူရာဟုတ်ဖျားသခင်နဲ့ဆက်ဆံဖို့အတွက်ခွင့်ရတုံးတယ်လုံးလီဆိုအထီးကျန်ဆုံးနေရာမှာဖျားသခင်ကိုတချင်းဆက်ခဲ့တယ်အန္တရာယ်ရှိဆုံးနေရာမှာလုံခြုံမှုရသွားတော့ဆိုတော့ဝေဝံကိုလည်းတတ်တယ်ချင်းတိတ်ကိုလည်းတတ်တယ်ဆိုတော့လုံခြုံမှုရတော့ဗောဒီဒါဝိမင်းကြီးအုပ်ချုပ်တဲ့နိုင်ငံဟာတက္ကပါလုံးမှနာမည်ကြီးနေအဲ့လိုနာမည်ကြီးတဲ့ချိန်မှာ तू ကနိုင်ငံကြီးမဟုတ်ဘူးနာမည်ကြီးနိုင်ငံတသိလေးဖြစ်ပြီးတအားနာမည်ကြီးနေတာဒါအဲ့ဒီအချိန်ခါတုန်းကနိုင်ငံကြီးတွေကတဲ့အေဂုတ်တို့နိုင်ငံလို့ခေါ်တဲ့အီဂျစ်နိုင်ငံနိုင်ငံကြီးအစီးရီးယားလို့ခေါ်တဲ့အရှုရီတိုင်းပြည်နိုင်ငံကြီးပေါ့အရှုရီတိုင်းပြည်ဆိုရင်ဘယ်လောက်နိုင်ငံကြီးဖြစ်တယ်လဲဆိုတော့သူ့ရဲ့နိုင်ငံမှာပြည်နယ်ပေါင်း100ကျော်ရှိတယ်မြန်မာနိုင်ငံမှာအခုပြည်နယ်14ခုပဲရှိတယ်။နောက်ပိုင်းဧဒရာခေဧဇရာခေမှာဆိုရင်အရှုရီတိုင်းပြည်ပြည်နယ်ပေါင်း124ပြည်နယ်တောင်ရှိတယ်။တိုင်းနိုင်ငံပေါင်းပြည်နယ်124ပြည်နယ်ကိုအုပ်ချုပ်နိုင်ခဲ့တာ။အဲ့ဒါအရှုရီတိုင်းပြည်ရဲ့ရှင်မင်းရဲ့အုပ်ချုပ်သောနိုင်ငံပေါ့။အဲ့ဒီမှာဒါဝိခေတုံးကတော့အရှုရီတိုင်းပြည်မှာအုပ်ချုပ်တဲ့လူကအဲ့လောက်ထိနာမည်မကြီးဘူးပေါ့။မတက်လာသေးဘူးပေါ့။အရှုရီတိုင်းပြည်လည်းကြီးထွားနေတယ်အီဂျစ်နိုင်ငံကလည်းကြီးထွားရနေပြီးကြဆုံးနေတယ်။အဲ့ဒီမှာဒါဝိမင်းကြီးရဲ့အစ်ဒရနိုင်ငံလည်းနာမည်ကြီးနေတာပေါ့။နာမည်ကြီးရင်ဒါဝိနိုင်ငံနာမည်ကြီးရင်တဲ့ကျန်းတဲ့ပုဂ္ဂိုလ်ကြီးလည်းပြန်ရေးတယ်။ဆောလမွန်အချိန်ရောက်လာတဲ့ခါကျတော့ဆောလမွန်ကတဲ့ဒါဝိထက်တော်မှရှေ့ရောက်သွားတယ်။အဖေကိုတအားကြော်သွားတာပေါ့။ဘယ်မှာကြော်တယ်လဲဆိုတော့အဖေကဖယားသခင်ကိုပညာမတောင်းခဲ့ဘူး။ဆောလမွန်ကဖယားခင်ကိုပညာတောင်းတော့ဖယားသခင်ကသူ့အဖေကိုမပေးတဲ့နော်ကဘာမှာပညာရှိဆုံးကိုသူကပေးလိုက်ဆောလမွန်ကသူ့အဖေကိုတအားကြော်သွားတာပေါ့ကြော်သွားတာနည်းနည်းတော့မဟုတ်ဟိုးဖာဖာဖာဘီယွန်အဲ့လိုတုံးရေးတယ်ဖာဖာဖာဘီယွန်ဆိုတာသူ့အဖေနဲ့ဒါဝိနဲ့ဆောလမွန်ဆိုင်ဒါဝိကဘလို့နီးနေမှလိုက်လို့မရအောင်ပညာရှိဖြစ်သွားတာပေါ့နောက်ပြီးတော့တဲ့ဆောလမွန်ကဖယားခင်ကချမ်းသာပြီးတော့ဒါဝိဒ်ထက်စပေါင်းများစွာချမ်းသာတယ်။ဆောလမွန်ဖယားခင်ကဘုန်းပြီးတော့ဒါဝိဒ်ထက်ဘုန်းအသေးကြီးတယ်။ဆောလမွန်ရရှိတဲ့ပညာနဲ့ဆောလမွန်ရရှိတဲ့စီးစိမ်ချမ်းသာနဲ့ဆောလမွန်ရရှိတဲ့ဘုန်းဟာတဲ့ကျူးစာအားထုတ်ပြီးရတာမဟုတ်ဘူး။ကောင်းကင်ကနေပြီးလက်မှတ်ထိုးပြီးတော့ရတာအဲ့လိုသူတို့ကြီးတယ်။ကျွန်တော်အဲ့ဒါကိုတအားချိန်တယ်ဘလို့ကြိုက်မှမသိဘူးတကယ်ကြိုက်ကျိုးစားထုတ်ပြီးရတဲ့ပညာမဟုတ်ဘူးကောင်းကင်ကဘုရားသခင်လက်မှတ်ထိုးပြီးတော့ပြီးတယ်ဟာလက်မှတ်ထိုးရဆိုစကားလုံးတအားကောင်းတယ်အခုခင်ဗျာလက်မှတ်မပိုင်ဘာအလုပ်မလုပ်လို့မရဘူးလေကျွန်တော်အမေရိကန်ဗီဇာသွားလျှောက်တာတော့မှလက်မှတ်မပိုင်လုံးဝလျှောက်လို့မရဘူးလက်မှတ်ထိုးပြီးတဲ့လူတွေကလည်းတာမန်လူတွေကပဲထိုးပြီးတာအဲ့တာမန်လူတွေထိုးပြီးတဲ့ဟာလေးကိုမှနော်တအားကြီးကြီးနေတာအခုကဖယားသခင်လက်မှတ်နဲ့ဆောလမွန်မင်းကြီးကပညာရသွားတာဆောလမွန်ကြီးရရှိပညာဟာလူသားတွေကြိုးစားအားထုတ်ပြီးတက္ကသိုလ်မှာသင်ပြီးတဲ့ပညာမဟုတ်ပဲနဲ့ဖယားသခင်လက်မှတ်ထိုးတဲ့ကောင်းကင်ကအတိမတ်ပြုတဲ့ပညာရသွားတယ်ဆောလမွန်စီးစင်ချမ်းသာလဲလူသားတွေကြိုးစားအားထုတ်ပြီးတော့ရတဲ့စီးစင်ချမ်းသာမဟုတ်ပဲနဲ့ဖယားသခင်လက်မှတ်ထိုးပြီးလို့ရတဲ့ဟာအခုဘုံကတည်ရည်လဲပဲဖယားသခင်လက်မှတ်ထိုးပြီးလို့ရတဲ့ဘုံတည်ရရသွားတယ်ဆိုတော့
ဒါဝိခက်တဲ့ဆောလမွန်ခက်ကပူပြီးတော့ကဘာကြီးကိုအင်ပါယာဖြစ်မှာအင်ပါယာနိုင်ငံကြီးဖြစ်လာမှာဘာမှဖြစ်တယ်လဲဆိုတော့တဲ့ဆောလမွန်ကအဲ့ညာလေးကိုကျွန်တော်တတိခံချက်နဲ့ရှင်းပြီးတော့ပြောချင်ပါတယ်ဒီနေ့တတိခံနဲ့ကျွန်တော်တို့ချစ်တော်ညီကိုရဲ့တတိခံချက်ကမလောက်လှတယ်လဲဆိုတော့လူသားရဲ့တတမှာအားနဲ့ချင်းနဲ့အားတာချက်ကအမြင်နဲ့လုံတွဲတယ်ပါဖြစ်တော့အာနဲ့ချက်နဲ့အာတာချက်မျိုးတို့တွေ့တယ်လဲဆိုတော့ကျွန်တော်ပတ်ဝန်းကျင်ကအမြဲတမ်းအာနဲ့ချက်နဲ့အာတာချက်နဲ့ဝိုင်းထားတာ ਉ ဆိုအာနဲ့တော့ပတ်ဝန်းကျင်မှာကိုကသွားနေသူတို့ကိုကူညီပံ့ပိုးတဲ့များအားလုံးကမိမိရဲ့အာနဲ့ချက်ဖြစ်သွားပါဘောအာတာရဲ့ပတ်ဝန်းကျင်နဲ့သွားတွေ့မြင်သူတို့ကူညီပံ့ပိုးတဲ့များအားလုံးကကိုရဲ့အာတာချက်ဖြစ်သွားတာပေါ့ဆိုအပြင်ကလူကကြည့်တဲ့ခါမှာတော့အာနဲ့တော့သူ့ကိုသွားပံ့ပိုးတာအပြင်လူကနော်အာတာရဲ့ဖက်ကလူကကြည့်တဲ့ခါမှာတအားထင်သေးသွားပြီးတော့အာနဲ့ချက်လို့မြင်တယ်သူနည်းတော့ကောင်းပဲမိမိကအားနည်းချက်ရှိတဲ့လူတွေနဲ့တွားလာတဲ့ချိန်မှာအကယ်၍ကျွန်တော်ကနေပြီးတော့အရက်သမားတယောက်ကအရက်ဆိုင်မှာတွားပြီးတော့ကဲလို့ရှိရင်လူတွေကကဲတယ်လို့မမြင်ဘူးဆရာဦးပါကအရက်တောက်တယ်လို့တုံးမြင်တာပေါ့အရက်ဆိုင်မှာထိုင်နေပေါ့ဆိုတော့လူသားတိုင်းမှာတဲ့ပတ်ဝန်းကျင်ကအားနည်းချက်နဲ့အားတာချက်နဲ့ဝိုင်းထားတယ်တကယ်အရေးကြီးတာကလူတွေဘလို့မြင်တယ်လဲဆိုတာအရေးမကြီးဘူးတဲ့နောက်နောက်မှာဘလို့အတီးပွင့်ထွက်လာတယ်ဆိုတာအရေးကြီးတယ်တကယ်ယူတာတော့သူဖြစ်တော့ဘယ်အားနဲ့ချက်ကမှသူ့ကိုမြစ်ပီစီလို့မရဘူးတကယ်မယူတိုင်းတော့အားတရနေရမှာလဲသူကခိုးမှာပဲမြန်မာနိုင်ငံမှာအခုနော်တိုင်းပြည်ကြီးခဲ့ရအခုဆုံးပေါ့အဲ့ဒါကိုကျွန်တော်တို့ဖိုင်းလဲကျွန်တော်ထောင်ပြဖို့ပဲရှိတယ်ဘာလို့ဆိုကိုကတိတာကိုပြောလဲဆိုတော့ဘာမှလုပ်လို့မရဘူးနော်ဒါအဲ့ဒါအားတရနေရမှာရှိတဲ့ကောင်းဆောင်ကြီးတွေကခိုးနေတာလေအခုစီးရင်းနဲ့မရှိလို့ခိုးစရာမရှိတော့ဖြောင့်မနေတာပေါ့ကျွန်တော်ကအခုခိုးစရာမရှိတော့မဖြောင့်မချင်မဲနဲ့ဖြောင့်မနေရတာပေါ့နော်တရောင်စာရီဒုက္ခတဲ့ရီမြောက်တော့ကောင်းပါလေခိုးကျွန်တော်တို့ဒေယုစရာမျိုးကြီးနော်ကျွန်တော်ကဖြောင့်မချင်တာမဟုတ်ခိုးပတ်စံခိုးစရာရှိရင်ချက်ချင်းခိုးမှာခိုးစရာမရှိလို့ကျွန်တော်ကဖြောင့်မခွင့်ရတယ်သူတို့ကြတော့အားတာတဲ့နေရာမှာလှဆာအပြည့်စားပြီးတော့တုံးမကုန်ဖြုံးမကုန်စားနေတဲ့ချိန်မှာခိုးနေကြတယ်ဆိုတော့အခုဒီမှာကျန်တာလူဟာပါလေဘာလုံးတလဲဆိုတော့ထချင်းမြင်တဲ့အမြင်မှအရေးမကြီးဘူးလေအတိအပွင့်မလိုလားတလဲဆိုတော့သူ့အထက်မှာတကယ်အာနဲ့ချက်ရှိမရှိအာတာချက်ရှိမရှိသူ့အထက်မှာတကယ်အပြည့်ရှိမရှိတော့အရေးကြီးတယ်ဆိုတော့ခုနသက်တည်ခံတဲ့ကျွန်တော်ညီကိုကပြောလဲသူ့ဟာသူ့အထက်မှာရှိတဲ့ဆန္ဒမပြည့်ဝမှုလေးကိုသူကဧခံပြီးတော့အဲ့ဒီဧခံပြီးတော့သူကအသက်ရှင်မယ်လို့လုပ်လိုက်တဲ့အချိန်မှာသူကအပြည့်အကျဉ်းဆုံးဖြစ်သွားတော့ပေါ့ဒါလည်းခုလိုရှင်ပြောတယ်အဲ့ဒီနေရာလေးကိုဆန္ဒမပြည့်တဲ့နေရာလေးကိုယုံကြည်ခြင်းနဲ့စားထိုးကြည့်ပါတဲ့မုံငင်းစီလာယုံကြည်ခြင်းစားထိုးရင်အကုန်လုံးဖြစ်နိုင်တယ်ဆန္ဒပြည့်ဝတာတော့မပြောနဲ့အိုးဖခင်ခင်လူဆန္ဒတော့ပြည့်ဝတယ်လူဆန္ဒပြည့်တာဘာမှမဟုတ်ဖခင်ခင်လူတော့မပြည့်ဝနိုင်တယ်ဆိုတော့ဆောလမုန်ကဘာဖြစ်လာတယ်လဲဆိုတော့နာမည်ကြီးပြီးတော့အင်အားကြီးလာပြီးတော့အရှင်အောင်ကြည့်လိုက်တဲ့ခါမှာတိုင်းနိုင်ငံရဲ့ရှင်မြင်းရဲ့သူ့တအားလေးစားလာတာပေါ့အေကိုရုရှင်မြင်းရဲ့လေးစားလာတဲ့အရှိတိုင်းရှင်မြင်းရဲ့လေးစားလာနောက်တဲ့ရှင်မြင်းလေးစားလာတော့ဘာဖြစ်လဲသူတို့သမီးတွေကိုလက်ထပ်ခိုင်းကြတာပေါ့သူတို့ခင်သူတို့ခါတိုင်းကတော့လက်လေးစားပြီးဟိတ်ဆိုရင်သမီးကိုပေးတာပေါ့ကျွန်တော်တို့မှလည်းအဲ့ဒါရှိပါတယ်เนาะကျွန်တော်တို့တထေးရလာလေသမီးကိုပေးတာပဲလေနော်စင်ရတာလာလေတော့သူမျိုးချစ်မှဆုလို့လုံးလုံးပါလေလုံချွေးနေအများကြီးလုတ်ပြရတာပေါ့နော်သူတို့အင်တာတက်တာတော့မလိုက်ကြည့်နေရတယ်နော်ဘာလုတ်တယ်လဲဆိုတော့စင်ရတာဆင်တော့သူကအမြင်တန်နော်ထောက်ခံရေးဆုပြရတယ်တထင်းလိုက်တော့ထောက်ခံရေးမရှိတော့ဘူးနော်သူမျိုးကတော့မလိုက်ပူခံရတော့အဲ့လိုပဲသူတို့ခေတုံးကလည်းဆောလမွန်နဲ့ပတ်သက်လာရင်ရှင်ဘရင်တွေကတော့မှသူတို့သူမျိုးကိုပတ်သားတော့သူမျိုးကိုပတ်သားတဲ့ခါမှာတဲ့အေကုတ်တို့ရှင်ဘရင်သူမျိုးကိုပတ်သားလိုက်တဲ့ခါမှာဆောလမွန်ကအေကုတ်တို့ရှင်ဘရင်သူမျိုးကိုယူလိုက်တဲ့ချိန်မှာအေကိုရှင်မင်းတမီးကပြောတယ်ဆိုတော့ကျမကိုဖခင်အကြောင်းဆောက်ပေးပါလို့ပြောတယ်။အဲ့ဒီဖခင်အကြောင်းဆိုတဲ့ဟာကဒီနေ့ခရစ်ယာန်ဖခင်အကြောင်းအိုးတော်ဘုရားဖခင်အကြောင်းအဲ့လိုမျိုးနဲ့ပြောရင်တော့ဒါတော့မကမဟိုတုန်းကမရှိဘူးပေါ့။ဟိုတုန်းကတော့လို့မဟုတ်ဘူး။အေကုတ်တို့နိုင်ငံဒီရှိခိုးတဲ့ဘာအဖခင်ပေါ့။ရုတ်တုဖခင်ကိုဆောက်ပေးပါလို့ပြောဆောလမဆောက်ပေးလိုက်ဆောက်ပေးလိုက်အခုအရေးကြီးတာကတဲ့ဆောလမပါလို့တယ်ဆောလမပါလို့လုပ်တယ်ဆိုတာအရေးမကြီးဘူးတဲ့ဒီကျန်တဲ့ကျန်စာဆရာကြီးကတွေ့သွားတာဆောလမန်ဘာလုပ်တယ်လဲဆိုတာအရေးမကြီးဘူးတဲ့အခုအရေးကြီးဆုံးကသူ့အဖေလိုနောင်တရတတ်သလားဆိုတာဒါအရေးကြီးတယ်ဒါဝိမင်းကြီးကြတော့
သူလုံးမားမိတဲ့အရာတွေအားလုံးတွေစိတ်နှလုံးကျွမ်းမြေအောင်တတ်ပြန်ရတော့ဖခင်သခင်သူ့ကိုတားချိန်တယ်ဆောလမုန်ကျတော့သူမားခဲ့တဲ့အရာပေါ်မှာနောင်တလုံးဝမရဘူးနောင်တမရတဲ့တွေဣသရေလနိုင်ငံကြီးဟာနှစ်ချမ်းဖခင်ခွဲလိုက်တယ်နှစ်ချမ်းခွဲလိုက်တယ်သူတို့လှုပ်ရှားခဲ့တဲ့နေရာတွေပြန်ကြည့်ကြည့်ပေါ့လုံငန်းလေးမှာပြန်ကြည့်ကြည့်ပေါ့မိသားစုမှာတော်လကောင်းအတင်းတော်မှာတော်လကောင်းလုံငန်းခွေမှာတော်လကောင်းကျန်းသာကျောင်းမှာတော်လကောင်းကျွန်တော်ဘာပဲလုပ်လို့ပေါ့လုတ်ခဲ့တဲ့များအားလုံးမှာပြန်ကြည့်ကြည့်ပေါ့အမှားမပါတဲ့နေရာမရှိအမှားမပါရမရှိဒါမဲ့နောင်တရတဲ့နှလုံးသားကိုဆက်ခုဖို့ကြတော့မလွယ်ဘူးဒါဝိနှလုံးသားလိုမျိုးနောင်တကိုဆက်ခုဖို့မလွယ်ဘူးအဲ့ဒါကြောင့်ဖခင်လက်ခံကျွန်တော်အစာရှောင်ဆုတောင်းခြင်းကိုကမ်းထားတာအစာရှောင်ဆုတောင်းတဲ့ချိန်မှာတော့အဲ့ဒါအလွယ်ဆုံးချိန်လူတက်မှုကျွလုံးမဲ့လူတော်မှ၃ရက်ဆာဆောင်ရင်အဲ့ဟာအကုန်လုံးမုံငင်းစိတော်ယုံကြည်ခြင်းနဲ့အကုန်လုံးနိုင်သွားပြီနိုင်သွားပြီတိုင်းပြီးတော့တပုံဝင်မယ်ဓမြတ်တိုက်မယ်ဆိုလို့လူတော်မှ၃ရက်ဆာဆောင်လာနဲ့အဲ့ဟာအကုန်လုံးရှင်းသွားပြီခွင့်လွှတ်လိုက်ဇနမြန်မာနိုင်ငံရဲ့ငင်းချမ်းရင်လုပ်နေတာတကယ်တမ်းကျတော့နောင်တနဲ့လုပ်တဲ့ငင်းချမ်းရင်မဟုတ်ဘူးငွေချင်းနဲ့ကြိုးစားတဲ့ငင်းချမ်းရင်ပေါ့ကျွန်တော်ခွင့်လွှတ်ခြင်းကိုအရင်မရှာဘဲနဲ့အစည်းအဝေးနဲ့ငင်းချမ်းရင်လုပ်တဲ့ဟာကျတော့ငွေကြေးမြောက်များစွာတုံးပြီးတော့နိုင်ငံခြားထောက်ပံ့အများဆုံးတုံးပြီးတော့ကဘာပေါ်မှာအလှငွေတွေအလုံးတန်းလေး930တောင်မှနှလုံးသားမှာခွင့်လွှတ်ခြင်းဆိုတဲ့စကားလုံးကအထက်ကလည်းခွင့်လွှတ်ခြင်းကိုပတ်စံနဲ့ဝယ်လို့မရဘူး။အစည်းအဝေးပေါင်း100လောက်လေလေငင်းချမ်းရေးတို့တပီနှီးတော့တယ်လို့ပြောမယ်နှစ်ပေပြန်ဝေးသွားမှာပေါ့။ကျွန်တော်ပညာရှင်တွေပြောတယ်ရှေ့တန်းတပီနောက်တန်းဆုတဲ့လူကရှေ့ရောက်မလားနောက်တန်းဆုပ်ရရှိနှလန်းတို့ရလို့ရှေ့ရောက်မလားလို့မေးတဲ့ခါမှာတချို့တွေကပြောင်းပြန်ဖြေတာပေါ့ဆယ်တန်းကိုအောင်ခဏီလို့ချင်တာလားကြက်ခဏီလို့ချင်တာလို့မေးလို့တချို့တွေကအောင်ခဏီတအားလို့ချင်ကြတာပေါ့ပြောင်းပြန်ဖြေရလူရပါလဲပြောင်းပြန်နေတမ်းမြင်သွားအောင်အောင်ခဏီကြတာပေါ့ဘယ်လိုလို့ကြက်ခဏီကြိုက်မလဲတကယ်တမ်းကျတော့ကြက်ခဏီကအောင်သွားတာပေါ့အောင်ခဏီကကြက်နေတယ်ကျွန်တော်တို့ကြတာကပြောင်းပြန်ခုနပြောလို့တန်းတက်ပြီးတော့နှလန်းဆုပ်တာကိုကျွန်တော်ကသွားရွေးမိတယ်မဟုတ်ဘူးနှလန်းတက်ပြီးတန်းဆန်းဆုတ်တဲ့ခါကျမှဘဝအောင်တာ။အမှားနည်းနည်းလေးကိုအမြင်နဲ့နောင်တနဲ့ကုတာလိုက်။ကောင်းကြီးလေးကိုတော့ဆက်လက်ပြီးတော့ပြုံးထောင်လိုက်။ကျွန်တော်တို့ကအမှားနည်းလေးကိုအေးယူရင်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 းနဲ့ဘဝပြတ်သွားတဲ့အထိအေးယူလိုက်။လူတစ်ယောက်ကနော်၃ခုအမှန်လို့တယ်၊၂ခုအမှားလို့တယ်။အဲ့အမှား၂ခုကိုအေးယူရင်းယူရင်းယူရင်းနဲ့မိသားစုလည်းပြည့်စည်၊အတင်းတော်လည်းပြည့်စည်၊နိုင်ငံတော်လည်းပြည့်စည်၊မြန်မာနိုင်ငံလည်းပြည့်စည်၊တိုင်းဒေသလည်းပြည့်စည်။နောက်ပြီးတော့ကျန်းစာကြောင်းလည်းပြည့်စည်တေးအောင်ဆရာဘဝလည်းပြည့်စည်ပေါ့ကျွန်တော်ကခုနပြောတယ်ဆန္ဒမပြည့်တဲ့ဘိုင်းကိုသွားပြီးတော့ပြဿနာဖြစ်ရှင်းတာကိုယူပါယုံဘိုင်းကိုမသွားတော့ဘူးပေါ့ဆိုတော့ဒီမှာဆောလမုန်ကဒီနေရာရောက်တဲ့နိုင်ငံနှစ်ချမ်းခွဲတဲ့ခါမှာအခုဆောလမုန်မင်းကြီးနောက်မှာတော့ဟေဇကိမင်းကြီးကဆောလမုန်ရဲ့တိုင်းပြည်ဖြစ်တဲ့ယူဒာတိုင်းပြည်ကိုကောင်းဆောင်တဲ့နေရာမှာဖျားသခင်တို့တော်လိုက်တဲ့ပုဂ္ဂိုလ်ဖြစ်လာတာပေါ့အခုဒီကျမ်းပတ်ကြတော့ဟေဇကိမင်းကြီးဖယားသခင်လိုတော်လိုက်တဲ့ချိန်မှာဖယားသခင်ကဟေဇကိမင်းကြီးရဲ့တိုင်းပြည်ကိုကာကွယ်စောင့်ရှောက်တဲ့တမိုင်းလေးကိုဒီနေ့ဝင်မှာအဲ့ဒါခေါင်မိုးပေါ်မှာပေါက်တဲ့မြက်ပင်လို့ပြောတာဟေဇကိမင်းကြီးကဖယားခင်လိုတော်လိုက်လာတော့သူ့တိုင်းပြည်ကောင်းကြီးရလာတယ်သူ့တိုင်းပြည်ကောင်းကြီးရလာတော့အဲ့ဒီချိန်မှာအခြားတစ်ဘက်မှာအာရှုရိတိုင်းပြည်မှာတင်နာခရစ်မင်းကြီးကလည်းကောင်းကြီးရလာတယ်တင်နာခရစ်မင်းကြီးကောင်းကြီးရလာတယ်ဒီဘက်မှာဟေဇကိမင်းကြီးကောင်းကြီးရလာတယ်ယနေ့ယုံကြည်သူတွေကအမြဲတမ်းပြောတယ်ဆရာတဲ့ပါဖြစ်တော့ဘုရားသခင်ကဟေဇကိမင်းကြီးကိုကောင်းကြီးပေးတာကျွန်တော်လက်ခံပါတယ်သူ့ကိုချစ်လို့သူ့ကိုကြိုက်လို့သူ့ကိုယုံကြည်လို့ပါဖြစ်တော့တင်နာခရစ်မင်းကြီးကိုကောင်းကြီးပေးတာအဲ့ဒါတော့လက်မခံနိုင်ဘူးတဘောမပေါဘူးလို့သူပြောတယ်ဘုရားသခင်စီမံကိန်းဟာခရစ်ယာန်တွေတက်လို့တာမဟုတ်ဘူးလောကစัจ java လာတစ်ခုလုံးတက်လို့တာလို့တာဆိုတော့သူ့ရဲ့စီမံမျိုးမြင်တတ်အောင်ကြိုးစားရမှသဘောပေါက်မယ်ဘယ်လိုလဲတေနာခရိမင်းကြီးကိုကောင်းကြီးပေးတာဟာဘုရားသခင်ကတေနာခရိမင်းကြီးကိုသူကအောင်မြင်ခိုင်းတာဟာဘုရားသခင်စကားနာမထောင်တော့သူတွေအားလုံးဆုံးမဖို့အတွက်အောင်မြင်ခိုင်းတာပြန်ပြောမယ်နော်ဘုရားသခင်အာရှုရိတိုင်းပြည်ဖြစ်တဲ့တေနာခရိမင်းကြီးကိုအောင်မြင်ကြော်ကြားခိုင်းတာဟာဘုရားသခင်စကားနာမထောင်တော့ဘုရားခင်ကိုကဲ့ရဲ့တော်သူများအားလုံးကိုဆုံးမဖို့ရန်ကြည့်ထွက်ခိုင်းတာဖယားခင်ဟေဇကိမင်းကြီးကိုကောင်းကြည့်ပေးတာကြတော့ဖယားခင်စကားနာမထောင်တော်သမီးကိုဆုံးမဖို့မဟုတ်ဘူးသူ့တိုင်းပြည်ကိုချီးနှောက်ဖို့ရန်အတွက်ကောင်းကြည့်ပေးတာ
ကျွန်တော်တို့ကအဲ့လိုနေရာမှာအမြင်မြင်ရမှာတော့ဘောကျွန်တော်နေနေကောင်းကြီးရတယ်နဲ့ကိုလူကိုရဲ့နော်အခြေအနေကိုကောင်းကြီးပွဲချင်းမြောက်တဲ့ဘက်ကိုစိတ်ဝင်စားပဲနဲ့ဆုံးမတဲ့ဘက်ကိုချင်းမြင်တဲ့စိတ်ဝင်စားတာဘောအဲ့လိုစိတ်ဝင်စားတဲ့ခါမှာတောင်းဝန်ကအစွတ်တောင်းဝန်လို့ဖြစ်သွားတာဘောအစွတ်တောင်းဝန်ကြတော့ဖျားစခါနာမထောင်တော်သူများ ဖျားကြီးကိုမချစ်တော်သူများဖျားမကြိုက်တော်သူများကိုဆုံးမဖို့ရန်အတွက်သူကအာဏာရတယ်အဲ့ဒါတင်နာခရစ်မြင့်ကြီးလို့ပေါ့ဒီနေ့တင်းတော်မှာကျွန်တော်တို့ကြီးကောင်းကြီးရတာကြတော့နားမထောင်တော်သူများဆုံးမဖို့မဟုတ်ဘဲနဲ့ဖျားနာသမီးကိုချီးမြှောက်ဖို့ရန်အတွက်ကောင်းကြီးရတာအဲ့လိုမျိုးဖြစ်မှာပေါ့ဆိုဒီနေ့မှာကျွန်တော်တို့အမြင်နေတစ်ချက်နေရာဒီမှာမတူတဲ့ဟာတွေအများကြီးရှိတယ်ဒါကိုဖျားကမြင်ခိုင်းတ
ံတွေ့သူကခေါင်းကြီးရနေတဲ့အချိန်မှာတင်နာခရစ်မင်းကြီးကဖယားစကားနာမထောင်သောသူများကိုဆုံးမဖို့ရန်ခေါင်းကြီးရနေတာပေါ့အဲ့ဒီအချိန်မှာတင်နာခရစ်မင်းကြီးကဖယားစကားနာမထောင်သောသူများကိုလိုက်လံဖျက်ဆီးနေတာပေါ့ဖျက်ဆီးတဲ့ခါမှာလည်းနိုင်ငံတွေတော်ခါတဲ့သူကဖျက်ဆီးပြီးမရှုပ်လိုက်တယ်အဲ့ဒီမှာအီသီယိုးပီးယားရှင်မင်းဆိုမှတော်တယ်လဲဆိုတော့ရှိစားခိုင်း36 39ဖတ်ကြည့်ရင်အီသီယိုးရှီးယားအီသီယိုးပီးယားရှင်မင်းဆိုမှပြောဆိုတင်နာခရစ်မင်းကြီးကလည်းနိုင်ငံတိုင်းနိုင်ငံတိုင်းဟိုတယ်လိုက်လံဖျက်ဆီးတဲ့ခါမရှုပ်လိုက်တယ်လေဘယ်နိုင်ငံမှမရက်တည်နိုင်ဘူးလေအကုန်လုံးမရှုပ်ပြချက်သွားတယ်လေအခုအီသီယိုးပီးယားနိုင်ငံကိုလည်းသူကမရှုပ်တော့မယ်သူကတအားကြောက်တအားကြောက်အဲ့ဒါကြောင့်အဲ့မှာသာကြောက်တယ်ဟေဇကိမင်းကြီးကောင်းကြီးရတာကြတော့နိုင်ငံများကိုသွားပြီးတော့မီးရှို့ဖို့ဆုံးမဖို့မဟုတ်ဘူးသူ့ရဲ့နိုင်ငံမှာရှိတဲ့သူတွေကိုယုံကြည်ခြင်းပြုထောင်ပေးဖို့ဖျားခံကောင်းကြီးပေးတာဒါမဲ့သူကသူ့ရဲ့နိုင်ငံသားတွေကိုယုံကြည်ခြင်းပြုထောင်ဖို့ကောင်းကြီးပေးတာသူကသဘောမပေါက်တဲ့အတွက်ဝါကြွားမိတယ်ဘလို့ဝါကြွားတယ်လဲဆိုတော့တင်လာခရစ်မင်းကြီးကမကြောက်ဘူးကွာဆိုတော့ဝါကြွားမိတယ်ဝါကြွားမိတဲ့ခါကျတော့တင်နာခရစ်မင်းကြီးကကြားရောကြားတော့တင်နာခရစ်မင်းကဒီကောင်စုတ်ကလေးကငါ့ကိုမကြောက်ပါဘူးဆိုတော့ယနေ့မြန်မာနိုင်ငံစကားလုံးကောင်စုတ်ပေါ့နော်တင်နာခရစ်မင်းကြီးတက်ကဟေဇကိမင်းကြီးတက်တည်လေးအာရှုရိအင်ပါယာကြီးရဲ့ပြည်နယ်တစ်ခုစားတော့မရှိဘူးဟေဇကိမင်းကြီးရဲ့ယူဒပြည်နယ်ဆိုတော့တက်တည်လေးကိုသူကဒီကောင်ငါ့ကိုဒီလိုပြောတယ်သွားပြီးတော့ဖမ်းမယ်အသက်အရှင်လည်းဖမ်းမယ်ဆိုတော့သွားပြီးတော့ယူဒပြည်တစ်ခုလုံးနဲ့ယေရုရှလင်ကိုသွားဝိုင်းလိုက်ရောတင်နာခရစ်မင်းကြီးကဝိုင်းပြီးတော့ပြောလဲချက်ချင်းမဖမ်းမနဲ့ဆံငါခိုင်းမယ်ဆိုတော့မြို့ကိုဝိုင်းပလိုက်တင်နာခရစ်မင်းကြီးကလည်းပြူဟာတိတ်ကောင်းတဲ့သူကတိုက်ပွဲတော့ချက်ချင်းဘယ်တော့မှမလုပ်ဘူးအရင်ဝိုင်းပြီးတော့ဆံငါခိုင်းတယ်သူတို့မြို့တွေကိုဝိုင်းပြီးတော့အဲ့ဒီမြို့တွေမှာသူတို့အေးအေးဆေးဆေးပျော်ပါကြက်ပြီးတော့မြို့ထဲမှာရှိတဲ့လူတွေကစားစရာတောက်စရာမရှိအောင်နေပြီးတော့နောက်ဆုံးမှပိုက်စားပြီးတော့အစာရှောင်တယ်လို့ပေါ့နော်ခွန်ရရှိရတဲ့တပတ်ကမအစားစားချင်မရှိတဲ့ခါကျမှအားလုံးကဒူးထောက်ပြီးတော့လာတောင်းပန်မယ်။အဲဒီခါကျမှသူတို့ကလူကောင်းတွေကိုရွေးပြီးတော့ကျုံဖြစ်လုခိုင်းမယ်။ညုံညံ့တွေကိုထားခဲ့မယ်။တစ္ဆာဖောက်တဲ့လူကိုတပ်ပစ်မယ်။သူတို့ပြီးွားလို့။အရှုရိတိုင်းပြည်ပြူဟာလို့။မင်းကြီးတွေလည်းစစ်တိုက်တဲ့ခါမှသူတို့ကဘလိုင်းမတိုက်ဘူးသူတို့ကပြူဟာနဲ့သွားနေတာ။ကျွန်တော်ယုံကြည်သူတွေကပြူဟာမရှိဘဲရှောက်ပြီးတော့ကချင်းကထားချင်းထားခုံချင်းခုံဆူတောင်းချင်းတောင်းလက်ပြန်ကြောက်ရံပြန်ဖြစ်เนาะကျွန်တော်တို့ကြတော့မိဘတရားနေသွားတာပေါ့တခင်ခရစ်တော်လည်းချက်တဲ့ညမှာအကုန်လုံးခိုင်းเนาะမလို့ရင်တော့သူ့ကိုဒါလည်းနာမည်ဖြက်เนาะတက်မရှင်ဘူးလားအလုပ်မလုပ်နိုင်ဘူးလားယုံကြည်ကောင်းတဲ့ဆူဆန္ဒရဆဆုတောင်းတဲ့ကောင်ပြောပြပါဘောเนาะကျွန်တော်တို့ကတော့မိဘတိတ်နေတာပေါ့သူ့ရဲ့မိဘကယေရုရှလင်ပတ်ပတ်ပြီးတော့ဝိုင်းပြီးတော့တစ်နှစ်နှစ်နှစ်ထိဝိုင်းမယ်စားလည်းရိခအလုံးကုန်ခိုင်းမယ်ထမင်းအလုံးကုန်ခိုင်းမယ်ရိခကုန်ပြတ်တောက်ပြီးတော့ရှင်မင်းပါလင်ပိန်ချုံတဲ့အထိတော့လုံးမယ်နောက်ဆုံးအရှုံးပေးမယ်အဲ့ဒီပြီးမှသူတို့မတဲမှာအကြိုက်ဆုံးတွေကိုဖမ်းပြီးတော့ကြုံခေါ်သွားခရီးသွားနိုင်မဲ့လူတွေအလုံးကြုံခေါ်သွားမသွားနိုင်မဲ့လူတွေအလုံးထားခဲ့ဒါတော့လူတိုင်းကလူတိုင်းကအဲ့ဒီလိုပဲသွားတာပဲလေဘယ်သူမှမကျွန်တော်မကောင်းတဲ့လူနဲ့အားတဲ့လူမခေါ်ဘူးလေနော်ထားခဲ့တာများပါလေနော်နေရာတိုင်းမှာနော်မကောင်းလူမတမဆွမ်းအုံနှောက်နေတဲ့ညံ့တဲ့လူတွေထမင်းမချက်တဲ့လူတွေအလုံးထားခဲ ਨੇ တော်တဲ့လူတွေအားလုံးအုံနောက်ကောင်းတဲ့လူတွေအားသုံးကောင်းတဲ့လူတွေအားလုံးကြုံဖြစ်နေခေါ်သွားနောက်ပြီးတော့စကားများတဲ့လူတွေကိုတပစ်သိတော့မှလည်းစကားများတဲ့လူကမြေလည်းလက်ဖက်ရိုက်တိုက်မခံရဘူးလေနော်မြေလည်းဖက်ခါတော့နေရာတိုင်းမှာအဲ့ဒီပြူဟာရှိတယ်ကျွန်တော်အဲ့ဒီပြူဟာအစ်စ်ဆန်းသောပြူဟာမဟုတ်ဘူးနေရာတိုင်းမှာရှိတယ်သိတော့တိုင်းမှာရှိတယ်အဲ့လိုသွားလို့တောင်တင်နာခရီးမင်းကြီးသွားလို့တော့အထင်းမှာသူတို့နေပြီးတော့
အဲ့ဒီမှာအီသီယိုးပီးယားရှင်ဘုရင်ကနေပြီးတော့ဟေဇက်ကိမင်းကြီးကိုဝါနင်းပေးတယ်ဟေဇက်ကိမင်းကြီးမင်းဝါကြွားတယ်ဘာကြီးရှောက်အောင်နေတာလဲတင်နာခရစ်မင်းကြီးကိုမကြောက်လို့ရှောက်အောင်နေတယ်တင်နာခရစ်မင်းကြီးကတိုင်းနိုင်ငံအသီးသီးကိုဖျက်ဆီးပြီးတော့အနိုင်ယူပြီးတော့မင်းရှုပ်လိုက်တယ်အခုမင်းတို့နိုင်ငံသူမင်းမရှုပ်ချင်တာဟာမင်းတို့တနာလုံးတို့မရှုပ်ချင်တာလက်မြောက်ဆုံးပေးလိုက်မင်းလည်းမြောက်ဆုံးမပြေရေရုရှလင်အလုံးမင်းရှုခါမယ်အီသီယိုးပီးယားရှင်မင်းကသူ့ကိုဝါနင်းပေးတယ်တေနာခရစ်မင်းကြီးရဲ့အရှင်အဟုန်ကိုသူကကြင်ညာပေးလိုက်တာပေါ့ဟေဇက်ကိမင်းကြီးချက်ချင်းပဲနောင်တရသွားတာပေါ့သူပြောမှားတယ်ဆိုပြီးတော့နောင်တရပါလို့လဲအင်ဂျီကိုဆုတ်ဖျဲတယ်ဒါဝိမင်းကြီးလို့တခါလဲမှောက်ပြီးတော့အစာရှောင်းတယ်စာဆောင်ပြောဘုရားခင်ကိုတောင်းပန်တယ်ကိုရောရှင်ကျွန်တော်ပြောမှားသွားတယ်ကျွန်တော်ဝါကြွားသွားတယ်အင်ဂျီကိုဖြင်းပြီးတော့မှောက်ပြီးတော့ဘုရားခင်ကိုတောင်းပန်တယ်ကျွန်တော်ကိုတိမ့်ပိုက်တော့မယ်ကျွန်တော်တိုင်းပြို့တိမ့်ပိုက်တော့တင်တာခရီးမင်းကြီးကဝိုင်းထားပြီသူကဝိုင်းရုံတက်တက်ဝိုင်းပြီးတော့ကျွန်တော်တို့ကအပြည့်မထောက်ခိုင်းပဲနဲ့ထမင်းကခိုင်းပြီအကုန်လုံးထမင်းကပြီးမှအေးဆေးဆေးตัวงาพันธุ์เนี่ยเนาะไปกุนเตยงาก้องซ่าริโอยื้อไปแล้วไม่ก้องเนี่ยแล้วเปลี่ยนพลึบปิดตะโลดูหลุบลงมั้ยเปลี่ยนแกบาโลดูสุตองดอเอลอสุตองได้เฉยมาตินาคริมินจิอ่ะอเปลี่ยนได้ไปแล้วอ่อไปแล้วสิงขอเด้ป้าสิงขอไปแล้วเฮ้เฮซกิมินจิเมมบาอาคูไปแล้วสุตองนี่ล่ะแหละโอเคสิงขอท่านเต็งจอกเสียก้องเนี่ยကျင်းတယ်လို့တင်းအောင်ဆရာတို့လူတွေအဲ့လိုပြောလိုက်ဘယ်လိုလုပ်မလဲဟေးတင်းအောင်ဆရာငါပါမင်းပါအာကူပြီးဆူတောင်းနေတာလေမင်းချံကဝင်းရံထားပြီမင်းပါလုံနိုင်ပါလေဟေးဟေးစကင်းမင်းကြီးမင်းပါအာကူပြီးတော့ဆူတောင်းနေတာလေဘာကြောင့်အပေါ်မော့ပြီးတော့အော်ဟစ်နေတာလေငါ့ကိုတောင်းပန်ပါလားဘာလို့အပေါ်တောင်းပန်နေတာလဲမင်းဖျားကဲမယ်ဆိုရင်အခုကဲတင်တာကြည်ထားပြီမင်းအခုချိန်လိုက်မကဲသေးဘူးငါကမင်းကိုကဲမယ်နောက်လာတောင်းပန်တင်တာခရစ်မင်းကြီးကနောက်လာတောင်းပန်ပါလေငါကဲမယ်တဲ့မင်းဖျားကိုမတောင်းပန်နဲ့မကဲဘူးအခုငါမင်းကိုဝင်းရံထားတာဘယ်တော့ကြပြီတခါမှလာမကဲသေးဘူးတဲ့អော်လေတဲ့တင်တာခရစ်မင်းကြီးကអော်လေတဲ့ဟေရှာခန်း35 36 3935အခန်းငယ်တက်ကနေ22 36အခန်းငယ်တက်ကနေပြီးတော့38ထိဖတ်လို့ရှင်အခုပြောတဲ့ဟာတွေအားလုံးပါလာမယ်မင်းဘသူ့အားကိုပြီးတော့ဆူတောင်းနေတာလဲမင်းအားကိုတဲ့ဖခင်ကဲမယ်လို့ပြောတဲ့ဖခင်အခုထိမကဲသေးပါလားငါကြည့်နေတဲ့တခါမှလာမကဲပါလားမင်းကဆောက်အားကိုပြီးတော့အတေမခံနဲ့နောက်လာတောင်းပန်ငါခွလွမယ်ဟောလေဟောတဲ့အချိန်မှာဖခင်သခင်ကဟေရှာကိုခေါ်ပြီးတော့စကားပြောတယ်ဟေရှာမင်းတော်ပြီးတော့ဟေဇက်ကိမင်းကြီးကိုသွားပြောပါအဲ့ဒီမှာကျွန်တော်ကောင်းစင်လေးတစ်ခုပြောချင်ပါတယ်ခေါင်းမိုးပေါ်မှာပေါက်တဲ့မြက်ပင်ဆိုတဲ့ကောင်းစင်အောက်မှာအခုနတတ်တည်ခံတဲ့ဆရာရဲ့တတ်တည်ခံချက်နဲ့ကျွန်တော်ဒီမနေ့ကိုတော့ပြောတဲ့အတန်လေးနဲ့ကွက်တိလာတိုးတဲ့ဟာတစ်ခုရှိတယ်ဘာလဲဆိုရင်ဟေရှာခန်း39အငယ်18-20ကတေနာခရစ်မင်းကြီးရဲ့ချင်းချောက်တန်နဲ့ဟေဇက်ကိမင်းကြီးရဲ့ဆုတောင်းတန်ဘယ်ဟာပူကျက်တယ်ဆိုမိခွန်လေးပေါ့တေနာခရစ်မင်းကြီးရဲ့ချင်းချောက်တန်နဲ့ဟေဇက်ကိမင်းကြီးရဲ့ဆုတောင်းတန်ဘယ်ဟာပူကျက်တယ်လူသားရဲ့နားထဲမှာတော့တေနာခရစ်မင်းကြီးရဲ့ချင်းချောက်တန်ကတအားကျယ်လုံးနေကျယ်လုံးနေဘာဖယားသခင်နားထဲမှာတော့ဟေဇက်ကိမင်းကြီးရဲ့ဆုတောင်းတန်ကပူကျက်တယ်ကျွန်တော်တို့ဒီနေ့ယုံကြည်သူတွေရဲ့အားနဲ့ချက်ကလူအတန်ကိုပို့ပြီးတော့နားလဲပြီးတော့ဖယားသခင်အတန်ကိုသိနာမလဲဘူးကျင်းရဲ့ယုံကြည်သူတွေရဲ့အားနဲ့ချက်ကမြင်နိုင်တဲ့နေရာမှာတအားစိတ်ကိုထားပြီးတော့မမြင်နိုင်တဲ့နေရာမှာအားနေသွားတာပေါ့တေနာခရစ်မင်းကြီးချင်းချောက်တန်ကတဲ့ယေရုရှလင်မှာရှိတဲ့ယူဒလူမျိုးအားလုံးကကြားပြီးတော့အီသီယိုးပီးယားရှင်မင်းအတော်ကြားပြီးတော့လူတွေအားလုံးကကြောက်ပြီးတုန်ထုတ်ကြတယ်လူတွေအားလုံးတုန်ထုတ်စီတယ်ဟေဇက်ကိမင်းကြီးရဲ့ဆူတောင်းတန်ကြတော့လူတွေလုံးဝမတုန်ထုတ်ခိုင်းဘူးအမြင့်ဆုံးသောဖခင်ရဲ့စိတ်တော်ကိုပြောင်းလဲခိုင်းတယ်။အမြင့်ဆုံးသောဖခင်ကတန်ရိုက်တော့မယ်လို့ဆုံးဖြတ်ထားတဲ့ဆုံးဖြတ်ချက်ကိုသူကပြောင်းလဲခိုင်းတယ်။ဘယ်လိုပြောင်းလဲခိုင်းလဲ။အမြင့်ဆုံးသောဖခင်ကဟေဇက်ကိမင်းကြီးဝါကြွားတဲ့အတွက်သူ့ကို
အသက်ကိုယူတော့မယ်လို့သူကဆုံးဖြတ်လိုက်ပြီ။ဖေဇကိမင်းကြီးအသက်ကိုယူမယ်လို့ဆုံးဖြတ်ထားတဲ့အတွက်ပြန်ပြောင်းလိုက်ဘယ်လိုပြောင်းလဲ။ဖေဇကိမင်းကြီးအသက်ကိုမယူတော့ဘဲနဲ့တင်နာခရစ်မင်းကြီးအသက်ကိုယူမယ်လို့သူကပြောင်းလိုက်။ပြောင်းလိုက်။ကျွန်တော်တရားဟောချက်ကိုနားထောင်တော့သူများများရှင်းတော့အောင်းကိုပြန်ပြောကြည့်မယ်။ကျွန်တော်ဟောတဲ့အောင်းပေါ့ခွေနားထောင်ဝင်လို့သိမှာပေါ့ဒုတိယကမ္ဘာစစ်တုန်းကဟစ်တလာကနေပြီးတော့ဆွစ်ဇာလန်နိုင်ငံကိုမိနစ်30အတွင်းမှာတင်ပိုက်မယ်လို့သူကချင်းချောက်တယ်1944မှာပေါ့1944မှာဂျမနီရှင်မင်းကြီးဟစ်တလာကနေပြီးတော့ဆွစ်ဇာလန်နိုင်ငံကိုမိနစ်30အတွင်းမှာတင်ပိုက်မယ်လို့ချင်းချောက်ထားတယ်အဲ့ဒီဆွစ်ဇာလန်ကိုမတင်ပိုက်ခင်မှာဟော်လန်နိုင်ငံလို့ခေါ်တဲ့နယ်သာလန်နိုင်ငံကိုသွားသိမ်းတာမနေ့7နိုင်မှာသွားသိမ်းတာ7နိုင်ခွဲမှာတင်ပိုက်ပြီမိနစ်30ပဲတကယ်ကြာတယ်ဟော်လန်နိုင်ငံကိုသိမ်းတာဟစ်တလာကဟော်လန်ကိုသိမ်းတာမိနစ်30ပဲကြာတယ်ဆွစ်ဇာလန်ကိုလည်းမိနစ်30ပဲကြာမယ်လို့သူချင်းချောက်တယ်မနေ့ပြန်သိမ်းပိုက်မယ်လို့သူချင်းချောက်တယ်အဲ့ဒီညမှာတယုတ်ဆရာကြီးကလ်ဘတ်ကဗာပြောတယ်လဲဆိုတော့ဒီဟစ်တလာကဆွစ်ဇာလန်နိုင်ငံကိုမနေ့ပြန်မနေ့သိမ်းပိုက်ထိုင်တယ်ဆိုရင်တဲ့ကလ်ဘတ်ကပြောတယ်ကျွန်တော်ခြေချတဲ့ဆွေနိုင်ငံဟာဖယားသခင်နေမည်မဟုတ်လို့ဖြစ်မယ်ကျွန်တော်ခြေချတဲ့ဆွေနိုင်ငံဟာဖယားသခင်နေမည်ကျွန်တော်နေမည်ဖြစ်တဲ့အတွက်ဟစ်တလာမနဲ့ဖြစ်မနဲ့ဒီဆွေနိုင်ငံကိုခြေလှမ်းတစ်လှမ်းချနိုင်မှာမဟုတ်လို့သူကဆုံးဖြတ်တယ်အဲ့ဒီညမှာမနဲ့ဖြစ်မနဲ့မှာတိမ့်ပတ်မယ်လို့ချင်းချတဲ့လူကဟစ်တလာခြေလှမ်းတစ်လှမ်းတော့ဆန်းနိုင်မှာမဟုတ်ဘူးဆိုပြီးတော့နေနမိတ်မှာနေနမိတ်မှာဆွေလန်နေနမိတ်တစ်လှမ်းကိုမကြော်နိုင်ဘူးလို့အမိတ်ပေးတာကကလ်ဘတ်မနေ့ပြန်မနေ့မိုးလင်းတော့ဆွေလန်နိုင်ငံသားတွေအားလုံးကတော့ကဂျာမနီကတိမ့်မယ်ဆိုသူကထွက်ပြေးမယ့်နေရာကိုရှာကြတယ်ကလ်ဘတ်ကတော့ကျန်းစာပဲဖတ်နေတယ်ဒါမှမဟုတ်မနေ့ပြန်မနေ့မိုးလင်းတော့ဟစ်တလာတည်သွားပြီလို့တရင်ထွက်လာတယ်မမတည်တယ်လဲမလို့ညစီဝဲလို့တဲ့ချိန်မှာတည်သွားပြီတဲ့သူတို့ညစီဝဲလို့တာ17နာရီထိလို့တယ်17နာရီ7နာရီကြာမှသူမရှိတော့အမိတ်ပေးမှာကမနေ့6နာရီမှမပေးရမှာဘူး17နာရီ7နာရီကြာမှသူနဲ့သူ့ဇနီးမရှိတော့တည်သွားပြီဒီနေ့အထိမရှိတော့နှစ်ပေါင်း80ကျော်သွားပြီရှိဖြစ်တယ်လို့ဘသူတတ်တယ်လဲဆိုတော့ဒီနေ့အထိဘသူကမှမဖော်ထုတ်နိုင်ဘူးဒီကျမ်းစာတော့ပြောတယ်ဖရာသခင်ကလှုပ်ရင်းနဲ့ဘယ်သူမှမဖမ်းနိုင်ဘူးဒီမှာဟေဇကိမင်းကြီးအသက်ကိုယူမယ်ဣသရေလနိုင်ငံအားလုံးကိုကျွန်ဖြစ်ခိုင်းမယ်လို့သူဆုံးဖြတ်ထားတဲ့ဟာကိုတေနာခရစ်မင်းကြီးလက်ထက်ကိုအပ်မယ်လို့သူဆုံးဖြတ်ထားတဲ့ဟာကိုတေနာခရစ်ကအော်ဟစ်ပေးချင်းချလိုက်တာလေကိုတော်ကဟေဇကိမင်းဆုတောင်းလိုက်တဲ့ခါမှာဖရာသခင်ကဧရှာယပရောဖက်ကိုစီထုတ်လိုက်တယ်မင်းသွားပြီးတော့ဟေဇကိမင်းကြီးကိုသွားပြောပါဗာပြောခိုင်းတယ်ဆိုတော့မင်းဆုတောင်းတာငါကောင်းကောင်းကြရတယ်ဒီနေ့တို့ခရစ်ညာလောဆူတောင်းတယ်ဖယားသခင်တို့ကိုမင်းဆူတောင်းတာငါကောင်းကြရတယ်လို့ပြောတာတို့ပြန်ကြားလားကျွန်တော်တို့ဆူတောင်းတာဟာဖယားသခင်ကြားတဲ့ဆူတောင်းတာလားတို့မဟုတ်ယုံကြည်သူများအော်ဟစ်တဲ့အတံမဲလားဆူတောင်းတဲ့ဖယားခင်ကြားမယ်လို့ရှောက်ပြီးတော့စဉ်းစားတာပဲလားဒါမှမဟုတ်တကယ်လက်တွေ့ခံစားလားကျနေ့တရှိုးရုံကြည်သူတွေကဆူတောင်းတဲ့ဖျားခင်ကြားမယ်လို့ပုံတင်နည်းနဲ့လက်ခံလိုက်တယ်။ဒါကတော့ပုံတင်နည်းလို့ခေါ်တယ်။ဖျားခင်အဲ့ဒါကိုကျန်းစာထဲမှာလုံးဝလက်မခံဘူး။တင်တော့ဆူတောင်းတာကနားမထောင်ချင်ဘူးလို့ခဏခဏပြောတယ်။ဘယ်လိုဆူတောင်းတယ်လဲ။ဖျားသခင်လူတော်နဲ့မညီတဲ့ကိုကျိုးဆရာတဲ့ဆူတောင်းတာလုံးဝနားမထောင်ချင်ဘူး။ဖျားသခင်လူတော်နဲ့မညီတော့ကိုကျိုးဆရာတဲ့ဆူတောင်းတာနားမထောင်ချင်ဘူး။ကျွန်တော်ယုံကြည်သူတွေရပဲကိုကျိုးဆရာလို့ရှင်ကျန်တဲ့လူတွေကိုကြိုးဆရာတာတော့အောင်းအောင်ဆရာပါမှရှိတော့ဘူးရှိတယ်မင်းဆုတောင်းတာကတဲတဲ꽌꽌ကြာရပြီအဲ့တော့ငါဆုံးဖြတ်လိုက်ပြီတဲ့မင်းကငါအေးမယူတော့ဘူးဖွင့်လို့မယ်တေနာခရစ်မင်းကြီးကငါအေးယူမယ်ဆိုတေနာခရစ်မင်းကြီးကိုဘယ်လိုအေးယူမလဲဆိုတော့တေနာခရစ်မင်းကြီးကိုပြောလိုက်တယ်တေနာခရစ်မင်းကြီးမင်းကငါလူဖြစ်တဲ့ဟေဇကိမင်းကြီးကိုချင်းချောက်တဲ့နေရာမှာဘလို့ချင်းချောက်တယ်ဆိုတော့
မင်းအားကိုးတဲ့ဖခင်ကမင်းကိုကယ်ဖာမဟုတ်ဘူးမင်းအားကိုးတဲ့ဖခင်ကလူကိုကယ်တဲ့ဖခင်မဟုတ်ဘူးမင်းအားကိုးတဲ့ဖခင်ကအသက်ရှင်တဲ့ဖခင်မဟုတ်ဘူးမင်းအားကိုးတဲ့ဖခင်မင်းကိုလာမကယ်ပါလားငါကြည့်နေတာမင်းကိုလာမကယ်ပါလားလို့မင်းပြောနေတာငါ့ကိုစော်ကားနေတာဖြစ်တယ်ဒီနေ့ကျွန်တော်တို့ရှိမှကျွန်တော်တို့ဖခင်ကိုလာစော်ကားတယ်လို့ရှင်ကျွန်တော်တို့စိတ်ဆိုးဆဲပါမလို့စွတ်တောင်းမှုပဲလုပ်တယ်ဘာလို့လဲကျွန်တော်ကလက်စားချင်တာဘာမှမဟုတ်ဘူးလေတနက်တည်းကောင်နဲ့ပဲလက်စားချင်လို့ရမှာဖယားခင်လက်စားချင်အာနာအလုံးဖြုတ်ချလို့ရတယ်အာနာအလုံးဖြုတ်ချလို့ရတယ်ဖယားခင်လက်စားချင်သူ့ရဲ့ဖြစ်ချင်းအလုံးကိုရုပ်သိမ်းလို့ရတယ်အသက်ပါရုပ်သိမ်းမယ်မင်းစော်ကားနေတာဟာဟေဇကိမင်းကြီးမဟုတ်ဘူးလေငါ့ကိုစော်ကားနေတာဖြစ်တယ်ဖယားခင်ကပြန်ပြောတယ်တင်နာခရစ်မင်းကြီးကိုတင်နာခရစ်မင်းကြီးတဲ့မင်းစဉ်းစားကြည့်စမ်းတဲ့သူ့ကိုစဉ်းစားခိုင်းတယ်ဘယ်လိုစဉ်းစားခိုင်းလဲမင်းကိုအာနာပေးတဲ့သူဟာငါဖြစ်တယ်ဆိုတာမင်းမသိဘူးလားဖယားခင်ပြောတဲ့အထဲမှာလေဘာဘူးလုံးရှင်မင်းနဲ့ဘုခနေတာကိုလည်းမင်းကိုအာနာပေးတာငါပဲခရစ်ယာန်မဟုတ်ဘူးကျွန်တော်တို့ယနေ့ယုံကြည်သူတွေကခရစ်ယာန်ကိုမှကျွန်တော်ကဖယားခင်အာနာပေးစေခြင်းတယ်မဟုတ်ဘူးလောကသားအလုံးတော်ခွဲခတ်ထားတာမင်းကိုအာနာပေးတာငါပဲအခုတင်တာခရစ်မင်းကြီးကိုလည်းမင်းကိုအာနာပေးတာငါပဲကိုရမင်းကြီးကိုလည်းမင်းကိုအာနာပေးတာငါပဲလောကရှင်မင်းတွေအလုံးအာနာပေးတာဘုရားသခင်မအတွက်အာနာပေးတယ်ဖခင်မကြောက်တော့သူများနဲ့ဖခင်မကြိုက်တော့သူများဆုံးမဖို့ရန်အတွက်သိုးသောရှင်မင်းတွေကိုအာနာပေးတယ်လို့ဖခင်ကြိုက်တော့သူများကိုပြုစုပြူထောင်ဖို့အတွက်ကောင်းသောရှင်မင်းတွေလည်းတော့အာနာပေးတယ်ဒီနေ့တို့ကကောင်းသောရှင်မင်းရဲ့လက်ဝါးအောက်မှာနေနေတော့တာဖယားခင်ကကျွန်တော်တို့ကိုချစ်လို့ကျွန်တော်ကသူ့ကိုချစ်တဲ့အတွက်ဖယားခင်ချစ်တော်သူများကိုပြုထောင်ဖို့ရတဲ့ကောင်းသောကောင်းဆောင်ကိုပေးတယ်။ဖယားခင်မကြိုက်တော့မကြောက်တော့သူများကိုဆုံးမဖို့ရတဲ့ရက်ဆက်ကျန်းကျုပ်သောကောင်းဆောင်ကိုပေးတယ်။အဲ့တော့ဒီနေ့အနောက်တိုင်းနိုင်ငံကကောင်းဆောင်ကြီးရကျန်းစာကိုဖိုင်ရင်ဖိုင်တဲ့သူတို့သဘောပေါက်လာတာဟာခိုးတော့ငါလည်းမော်စီတုံးကိုအနောက်နိုင်ငံသားတွေကတအားမုန်းနေ။ကွန်မြူနစ်ကောင်းဆောင်ကြီးမော်စီတုံးကြောက်စရာကောင်းတော့ကျွန်တော်တို့ပြောတယ်အခုတူတည်ဆုံးပြီးနှစ်ပေါင်း90ကြာလာတဲ့ခါမှာတော့ဖယားသခင်ခံထားတဲ့ပုဂ္ဂိုလ်ဆိုသူတို့သဘောပေါက်လာမော်စီဒုံးတာမရှိခဲ့ရင်တရုတ်နိုင်ငံခရစ်ယာန်တန်းထရာဖြစ်လာမှာမဟုတ်ဘူးမော်စီဒုံးကြောင့်တရုတ်နိုင်ငံခရစ်ယာန်တန်းထရာဖြစ်လာတာကြည့်စမ်းလူမိုက်ယူဆုံးမဖို့ရတဲ့မော်စီဒုံးကိုဝေထုတ်လိုက်မော်စီဒုံးမတက်ခင်တုန်းကတရုတ်နိုင်ငံမှာစော်ပွားပေါင်းတထောင်ကျော်ရှိတယ်ကျွန်တော်ချင်းပင်နယ်မှာရွာတိုင်းရွာတိုင်းမှာစော်ဘွားရှိတော့ရွာနဲ့ရွာတယောက်တယောက်တတ်ကြတာကောင်းဖြတ်ကြတယ်လေစော်ဘွားဆိုတော့ဗာလေကောင်းဖြတ်ပွဲဘာဖြစ်လို့လဲအာနာလူချင်းတာကိုအာနာလူချင်းနော်ကောင်းဖြတ်တာပဲလေအဲ့ဒါကိုမသိတဲ့လူတွေကလူရိုင်းတယ်ဆိုလူရိုင်းမဟုတ်ဘူးအာနာမက်တော်သူတွေလို့ပြောမှာကျွန်တော်လူရိုင်းဆိုတာစကားလုံးကမမှန်ဘူးလူဟာအာနာမက်လိုက်ရင်ဇနီးအောင်တတ်တယ်လူရိုင်းဖြစ်တာမဟုတ်အပြစ်ကြီးကြုံဖြစ်တာကျွန်တော်ဒီနေ့တမန်ရာဖယားခင်နားမလဲတော့လူရိုင်းလူကောင်းလူတန့်လူဆိုးလူကဲလူကောင်းကြောလူကောင်းထန်တာဟောမြင့်မြတ်တော်သူအားသာဇတ်မျိုးတရောင်စားမျိုးရုပ်ရှင်မင်းသမီးမျိုးအဆူတော်မျိုးအားလားကြီးကနော်ခက်ချင်းနေပေါ်မှာရှောက်ပြီးတော့နာမဖဲတာတကယ်တမ်းအဖြစ်ပြန်မှန်ကဖယားမကြောက်တော့သူတွေကအပြစ်ကြုံဖယားကြောက်တော့သူတွေကဖြောင့်မချင်းကြုံဒါကဘယ်တမိုင်းမှမဖယ်လို့မရတယ်ရကျန်တဲ့စကလုံးတွေကတမိုင်းမှနေတယ်အခုဆိုရင်အမေရိကန်နိုင်ငံမှာပြောတော့ခုလက်တက်ကကလူရိုင်းဆိုတဲ့စကလုံးမတုံးနဲ့တော့မတုံးရတော့ခုကပြောလေလူရိုင်းဆိုတာမတုံးရတော့ဘူးခင်နောက်ကျသူစကလုံးလည်းမတုံးရတော့တိုးတက်မှုအနည်းဆုံးလူလို့ပြောရမယ်စကလုံးတွေပြောင်းကုန်ပြီကျွန်တော်တို့ရိုင်းတယ်ဆိုတဲ့စကလုံးတွေဟာလူခွဲထားတာဖြစ်တယ်တိုးတက်မှုအခွင့်အရေးအနည်းဆုံးရသူလို့ပြောပါကြည်စမ်းကဲကောင်းဆောင်ကောင်းမရှိရင်တိုးတက်မှုခွင့်ရမရှိဘူးလေရှိကောင်းဆောင်ကောင်းမရှိတိုးတက်မှုခွင့်ရမရှိဘူးကောင်းဆောင်ကောင်းရှိမှတိုးတက်မှုခွင့်ရရှိတာဟုတ်ဆိုတော့ဒီမှာဖီဇီကီမင်းကြီးပြောနာမင်းကိုပြန်ပြီးတော့အသက်ရှင်ခိုင်းမယ်မင်းကိုငါပြန်ကယ်မယ်ဟေတေနာခရစ်မင်းကြီးကိုငါအရေးယူမယ်အဲ့ဒီမှာကျွန်တော်ချမ်းပဲ့လေးကိုဖတ်ပါမယ်ဘယ်လိုပြောတယ်လဲဆိုတော့ရှေးရှားခိုင်း39ရဲ့33နဲ့34ရဲ့35ပြောကြည့်မယ်ဒီနေ့ကစပြီးတော့တဲ့
အာစီးရီးယားတိုင်းပြည်ကနေပြီးတော့တဲ့ဂျေရုရှလင်ကိုလာနိုင်ဖို့ရင်အင်အားလုံးဝမရှိတော့ဘူးသူကဆုံးဖြတ်လိုက်အဲ့ဒါကိုကျွန်တော်ကဒီမှာဒီလိုရေးထားတယ်ဆိုတော့ဒီလိုရေးထားတယ်တင်ကုန်ကကန့်တက်လိုက်ပြီဆိုတဲ့စကားလုံးနဲ့ကျွန်တော်မြန်မာကျမ်းစာနဲ့ပေါ့ဖယားသခင်ကအာစုရီတိုင်းပြည်ရဲ့ရှင်ဘုရင်ကြီးတင်တာခရစ်ကိုတင်ကုန်ကကန့်တက်လိုက်ပြီလို့ပြောတယ်ဆိုတော့ခုကန့်တက်လိုက်ပြီဘလို့ကန့်တက်တယ်လေကျွန်တော်တို့ဖယားခင်ကန့်တက်လိုက်ရင်ဘလောက်ပဲကျိုးစားကျိုးစားမရတော့တင်ကုန်ကကန့်တက်လိုက်ပြီတဲ့ He shall not come into the city ဒီဂျေရုရှလင်ကိုမင်းလုံးဝဝင်လို့မရတော့ဘူးတဲ့ဝင်ခိုင်းတော့ No you shall shoot an arrow there ညာတမြန်မှပြင်ပြပြရဘူးလို့သူကကန့်တက်လိုက်ပြီသူလည်းလည်းလေးနဲ့တိမ့်ပိုက်မယ်လို့သူဆုံးဖြတ်ထားတဲ့ဟာကိုဝင်လည်းမဝင်ခိုင်းတော့ဘူးညာလည်းမပြစ်ခိုင်းတော့ဘူး You shall not come before it with shield အမင်းချင်းလည်းမင်းငါမပေးတော့ဘူးတဲ့ You shall not build a shield mount against it ဂျေရုရှလင်မှာလည်းဖြတ်စီချင်းလုံးဝမလုပ်ရဘူးလို့သူကတ်တပ်ပေးလိုက်ပြီ By the way that he comes by the same shall he return မင်းလာတဲ့လမ်းမှာမင်းတယောက်တည်းပြန်သွားမယ်တဲ့စစ်သားကြောင့်မပြားတော့ဘူးသူကစစ်သားပေါင်း 38,000 နဲ့လာတာကိုစစ်သားပေါင်း 38,000 နဲ့လာတာကိုမင်းတယောက်တည်းပြန်ရမယ်လေအဲ့ဒါဆိုရင်အဲ့ဒီစစ်သား 38,000 ကိုထုတ်ပြင်းမလဲဘယ်လိုထုတ်ပြင်းမလဲကန့်တက်လိုက်ပြီဟေဇကိမင်းကြီးကတခါလေမျက်ရည်နဲ့ခွန်းနဲ့ထပြီးတော့ကိုတော်ကိုကိုတော်ကျေးဇူးတင်နေအဲ့ဒီညမှာကိုတော်ပြောပြီးတော့မနဲ့ဖြစ်မနဲ့မိုးလင်းလာတော့စစ်စလနိုင်အောင်တိမ့်မယ်ဆိုတဲ့ဟစ်တလာလူဂျေရုရှလင်တိမ့်မယ်ဆိုတဲ့နာခရိယဖြစ်ပြပုံစံတော့တူရဲဒါမဲ့အဖြစ်ပြမတူဂျေစစ်စလနိုင်အောင်တိမ့်မယ်ဆိုတဲ့ဟစ်တလာကြတော့ဟစ်တလာပျောက်သွားလည်းမရှိတော့ဘူးဂျာမနီလူမျိုးတွေကတော့ရှိတယ်အခုတင်တာခရိမင်းကြီးရဲ့အလိုမလိုဘုရားခင်ကောင်းကင်တမန်ညမှာဆင်းလာပြီးတော့သူတို့အိပ်ပျော်နေတဲ့အချိန်မှာစစ်သားပေါင်း 38,000 ကိုတပ်ပလိုက်တင်နာခရီးမင်းကြီးမတပ်ကောင်းဆောင်မတပ်ဘူးစစ်တပ်ဝတ်တယ်သူ့ရဲ့အင်အားကိုဖြုတ်ချတယ်သူ့ကိုမတပ်ဆိုတော့ဖယားသခင်စကားလမ်းမထောင်းသူ့အမကြီးကိုဆုံးမဆရာအမကြီးကြံသေးတယ်ဂျေရုရှလင်ကိုမတပ်မထိခိုင်းတာအဲ့ဒါလေးမစင်သူတို့မစင်စားမရင်တော့ဟောင်းအောင်ပါလူဟာစင်စားတာတအားနေလို့ရင်အမြင်တအားကျင့်တယ်လို့ခေါ်တာပေါ့ကျန်းစာလေကျွန်တော်မစင်စားဘူးဆိုရင်ပုံတင်နည်းနဲ့ယူတာအလွယ်တာပေါ့ဒီနေ့ doctrine ဆိုတာပုံတင်နည်းသမားတွေရခိုင်စင်ဘာဖြစ်လို့သူ့ကိုမတက်ပဲနဲ့သူ့ရဲ့စစ်သားတွေကိုတက်တယ်လဲလို့မေးလာတဲ့ခါမှာတော့သူ့ကိုတက်ရင်တချမ်းဖယားခင်မကြောက်တဲ့နိုင်ငံတွေဆုံးမဆရာလို့သိတယ်ဘသူဆုံးမမလဲဆုံးမမလို့မရှိဘူးဟေဇကိမင်းကြီးကဆုံးမလို့မရဘူးဖယားခင်ကသူ့ရဲ့ဟေဇကိမင်းကြီးကိုဖယားခင်မကြိုက်တော့သူများဆုံးမဖို့ရတဲ့တောင်းမပေးဘူးဖယားခင်ကြိုက်တော့သူများပြိုးထောင်ဖို့ရတောင်းမပေးတယ်တင်နာခရစ်မင်းကြီးကြတော့ဖယားခင်မကြိုက်တော့သူများကိုဆုံးမပေါ်ရတောင်းပေးတယ်ဆိုတော့သူဆက်လုပ်ရမယ့်အလုပ်တွေအများကြီးရှိတော့ကြောင်းချက်ချင်းသူ့ကိုမတတ်ဘူးဒါပေမဲ့ပါတော့လေနင်းတယောက်တည်းပြန်သွားပြီးတော့လေပထမနေ့တေမှာမဟုတ်ဘူးရှိသမျှစားစားကိုစားရမယ်ဒုတိယနေ့တေမှာမဟုတ်ဘူးရှိသမျှစားစားကိုစားရမယ်တတိယနေ့မှာအာစုရတဲ့မြေမှာဆိုက်ပြိုးပြီးတော့ထွက်တဲ့အတင်းထန်တွေစားရမယ်အဲ့ဒီနောက်မှာမင်းငါရုပ်သိမ်းမယ်လို့ပြောတယ်မနက်ဖြန်မိုးလင်းတော့တဲ့တင်နာခရီးရဲ့မင်းကြီးရဲ့စစ်သားတသိန်း800ကတေပိသားဖြစ်ပြီးတော့အလောင်းမဲ့တွေ့တော့တယ်အလောင်းမဲ့တွေ့တော့တင်နာခရီးမင်းကြီးကအလောင်းမဲ့တွေ့ပြီးတော့အရှင်တယောက်မှမတွေ့တဲ့ခါမှာသူစိတ်ဓာတ်အလွန်ကျပြီးတော့ပြန်သွားတယ်ဘယ်လိုပြန်သွားလဲလာတဲ့လမ်းတိုင်းပြန်သွားတယ်ဂျေရုရှလင်ကိုလုံးဝညာတချောင်းမပြေရဘူးချိန်လှမ်းလည်းမဆန်းခဲ့ဘူးတင်းလဲမတင်းပိုက်ဘူးသူစီမံကိန်းပြူဟာဒီအားလုံးလဲအကောင့်တယ်မပေါ်ဘူးနောက်ဆုံးမှသူတချင်းဆိုပြီးတော့ချင်းချောက်တဲ့တန်လဲမချင်းချောက်ရတော့ဘူးတယောက်တည်းကြာနေပြန်ချင်းချောက်ရင်ဟေဇကိမင်းကြီးကသွားပြီးတော့သူ့ကိုဖမ်းယူမရှိတော့လဲတော့လေမင်းပြန်ချင်းချောက်ရင်လည်းငါလူတွေကမင်းကိုကဲ့ရဲ့လိမ့်မယ်မနေ့ပြန်တော့သူ့ကိုပြန်ချင်းချောက်လို့မရတော့ဘူးမနေ့ကချင်းချောက်တယ်ဒီနေ့မှရုပ်သိမ်းတယ်တည့်ရက်ပဲခံနေအဲ့တော့ပြန်သွားတယ်တင်နာခရီးမင်းကြီး
အစီအတိုင်းပြန်ရောက်ပြီးနောက်တစ်နှစ်နှစ်နဲ့သုံးနှစ်ကြာလာတဲ့ခါကျတော့သူ့မှာသား3ယောက်ရှိတယ်။သား3ယောက်တို့အစည်းအဝေးခေါ်တဲ့ခါမှာတဲ့သားအကြီးနဲ့သားအလတ်ကသူ့ကိုတပ်လိုက်။အဲဒါသားငယ်ကိုရှင်မင်းခတ်မယ်လို့ပြောလို့ကျတော်မိသားစုမှာလည်းလူမျိုးခွဲခြားရေးရှိတယ်လေ။မိသားစုမှာလည်းအာဏာလူပွဲရှိတယ်လေ။စောတားရီကိုသူကရှင်မင်းခတ်မှုရန်အစီဝဲခေါ်တဲ့ချိန်မှာတားကြီးနဲ့တားလက်ကသူ့ကိုတပ်လိုက်တယ်။တားငယ်အားတော့မတပ်ဘူးပေါ့။ရှင်မင်းဖြစ်မဲ့လို့ပဲတပ်မှာတော့တားကြီးနဲ့တားလက်ကသူ့ကိုတပ်ပြီးတော့တားကြီးနဲ့တားလက်ဘယ်ကိုထွက်ပြေးသလဲဆိုတော့ကျွန်တော်ဒီနေ့နာမည်ကြီးနေတဲ့အာရရတောင်ဘက်ကိုထွက်ပြေးကြတယ်။အခုတော့ဟေရှာခိုင်38ကိုကျွန်တော်ဆက်မဖတ်တော့ဘူး။ဟေရှာခိုင်38မှာတော့ဟေဇကိမင်းကြီးကိုကျွန်တော်ဘယ်လိုလုပ်တယ်ဆိုဖယားခင်သူ့ကိုအသက်15နှစ်ချက်ပြီးတော့ပေါင်းပေးလိုက်တယ်။နောက်ထပ်15နှစ်အသက်ရှင်ခွင်ပေးလိုက်တယ်။နောက်ထပ်15နှစ်သက်ရှင်ခွင့်ပေးလိုက်ကျွန်တော်တို့ဟွာကြွားခဲ့တဲ့များအချင်းတရားလုံးထဲမှာဟေဇကိမင်းကြီးလိုဟွာကြွားတာလည်းဖြစ်နိုင်တယ်တေနာခရစ်မင်းကြီးလိုဟွာကြွားတာလည်းဖြစ်နိုင်တယ်တေနာခရစ်မင်းကြီးဟွာကြွားတဲ့ပုံစံကြတော့ဖယားသခင်ကိုစော်ကားပြီးတော့ဟွာကြွားတာဟေဇကိမင်းကြီးဟွာကြွားတာကြတော့ဖယားသခင်ကိုအားကိုးပြီးတော့ဟွာကြွားတာဖယားသခင်အားကိုးပြီးဟွာကြွားတာလည်းသူလည်းသူဟာကြွားလာကိုဘုရားခင်လက်မခံပြီးဘူးတေနာခရစ်မင်းကြီးကမကြောက်ဘူးနိုင်ရကြည့်တယ်ဒါဝိမင်းကြီးလည်းစစ်သားအရေးတက်ကိုရေတွက်တဲ့အချိန်မှာဘုရားခင်သူ့ကိုယေရှုပလိုက်ဘုရားခင်ကိုအာကိုပြီးဟာကြွားလာတော့ယေရှုမယ်ဘုရားခင်ကကျွန်တော်ရဲ့တက်တာကိုကောင်းကြည့်ပေးတဲ့နေရာမှာဟေဇကိမင်းကြီးလို့ပေးတဲ့ကောင်းကြီးကသူ့ကိုချစ်တော်သူသူ့ကိုအားကိုးတော်သူမျိုးချီးမြှောက်ဖို့ရန်နဲ့ပြောထောင်ဖို့ရန်တေနာခရစ်ကိုကောင်းချီးပေးတာကြတော့သူ့ကိုဖယားသခင်ကိုစော်ကားတော်သူများမချိုက်တော်သူများကိုဆုံးမဖို့ရန်ဆိုတော့ကျွန်တော်ဒီကုန်းထုတ်ပါမယ်အခုဒီနေ့မှဒီဟာကိုကျွန်တော်ကိုရောပေးတယ်မြန်မာနိုင်ငံရဲ့အခြေအနေလည်းဖြစ်နိုင်တယ်အာရှတိုက်ရဲ့အခြေအနေလည်းဖြစ်နိုင်တယ်တကဘာလို့အခြေအနေလည်းဖြစ်နိုင်တယ်ကျွန်တော်အသင်းတော်ရဲ့အခြေအနေလည်းဖြစ်နိုင်တယ်ကျွန်တော်ကျန်းစာကြောင်းအခြေအနေလည်းဖြစ်နိုင်တယ်မိသားစုအတိတ်ရဲ့အခြေအနေမှာလည်းဖြစ်နိုင်တယ်ကျွန်တော်အားလုံးကတရားကိုနားထောင်ပြီးတော့မိမိကိုမိမိပြန်ပြီးတော့စစ်ဆေးကြည့်တဲ့အခါမှာနေရာတိုင်းမှာလည်းတွေ့ရမယ်ဝါကြွားချင်းနဲ့ထိတ်ချချင်းရဲ့ဖယားသခင်ရှိတော်မောင်းနိုင်ကွာဟာပုံဖယားသခင်ရှိတော်မောင်းမှာဝါကြွားချင်းတက်တာဟာဖယားခင်ရှင်မုံနေနိုင်ချချင်းတတဘုရားသခင်ကအလွန်ချီးမြှောက်ခြင်းနဲ့ဆိုတော့ဒီမှာကျွန်တော်ပြတ်တာပြီးတယ်ကျွန်တော်တို့ဒီအပတ်တွင်းမှာတော့ကျွန်တော်အများကြီးအံ့ဩတာတွေ့ရတယ်ဘာတွေ့တယ်လဲဆိုတော့ဒီကျမ်းပတ်ကိုကြည့်တဲ့အခါမှာဘုရားသခင်ချစ်တော်သူတွေကိုဘုရားသခင်ကအမြဲတမ်းစီမံရေးလုပ်ပြီးတာကိုတွေ့ရတယ်ဘုရားသခင်ချစ်တော်သူလူနည်းစုပဲဖြစ်ဖြစ်လူများစုပဲဖြစ်ဖြစ်လူနည်းနည်းလေးပဲဖြစ်ဖြစ်တော်လို့မရတဲ့လူပဲတည်းတည်းဖခင်အားကိုးလာတဲ့လူရှိပြီဆိုရင်ဖခင်ကသူ့အတွက်စီမံရေးလုပ်ပြီးတယ်။အဲ့ဒါကိုဒီပတ်တွေမှာအထူးမြင်ခွင့်ရတယ်။နောက်ပြီးတော့ဖခင်ဆော်ကားသောသူများကိုလည်းဖခင်ကနေမှာသူတို့ကိုဖြိုချက်ဖို့ရစီမံရေးလုပ်ပြီးတယ်။ဘလောက်ပဲအင်အားကြီးပါစေဘလောက်ပဲလူမျိုးများပါစေဘလောက်ပဲမင်းများပါစေဖခင်ကသူတို့ကိုစီမံရေးနဲ့ပြန်ပြီးတော့လုပ်ပြီးတယ်ဆိုတာအများကြီးတွေ့ခွင့်ရတယ်။ဒီမှာရှိတဲ့ယုံကြည်သူများလည်းကျွန်တော်ဒီနေ့အားပေးချင်ပါတယ်ကျွန်တော်တို့အတ္တနဲ့ကျွန်တော်တို့ခရီးစဉ်ဟာဖယားသခင်ချစ်တော်သူများဘက်ကိုတွားနေလားဆော်ကားတဲ့လူတွေတွားနေလားအခေ၍ဆော်ကားတဲ့လူတွေအတွက်ဖယားသခင်ကနေပြီးတော့သူတို့ကိုဆုံးမဖို့ရစီမံရေးလုပ်တဲ့နေရာမှာကိုကတွားပြီးတော့ပါမိတာလားဒါမှမဟုတ်ဖယားသခင်ချစ်တော်သူများကိုပြိုးထောင်ဖို့အတွက်ဖယားခင်ကောင်းစီပြီးတော့သူများပါမိတာလားဒါတွေလည်းစင်ခေါ်ခံရတယ်ခေါမိုးပေါ်မှာပေါက်တဲ့မျက်ပင်ဆိုတဲ့ကျမ်းပိုက်လေးကိုအထူးပြောပါမယ်။ခေါမိုးပေါ်မှာပေါက်တဲ့မျက်ပင်လို့ပြောတဲ့အခါမှာဖယားသခင်ဟာတဲ့သင်နာခရစ်မင်းကြီးကိုကောင်းကြီးပေးတော်မူတည်င်းကြားတော်သူများအားလုံးကကြောက်ပြီးတော့ရှုံးပြီးတော့မြေရှုခံရတယ်။အဲ့ဒီအချိန်မှာဟေဇကိမင်းကြီးကလည်းတွားကြောက်တယ်။အဲ့ဒါပြောချင်တာလေ။ဘာဖြစ်လဲဝါကြွားလို့ဖြစ်တယ်။
เฮ้ยสกิมินจีอ่ะว่าจ้าตัวจังเนี่ยตู้เลยเนี่ยงาส่งมาไม่รู้เปล่าเลยขามาเลยเดี๋ยวนะคริมินจีตัวชิงชาวเลยขาจะรอเลยเฮ้ยสกิมินจีอ่ะข้าวหมูปลาหม่าเปล่าเลยไม่เป็นรู้ขี้จ้าตัวเลยจะรู้ยงจีเชื่อเปล่าเบ้สิ่งมันสบายสิเปล่าเบ้ยงจีรู้เปล่าสิเปล่าเบ้สักกะจะรู้เปล่าสิเปล่าเบ้เครียดเชื่อไปรู้เปล่าสิเปล่าเบ้พยายามทำตัวสิ เปล่าไปเต็มหนุ่มมาไม่ก็อาศัยเนี่ยต้องเส้นดีไปสิจะรู้เจ้าเรื่องนี้ยาวเองคุยแล้วเป็นคุยแล้วเลยเสียใจวิโรพิจิตรพิสุรัตน์สกุลนี้ไม่ต้องมีแล้วเป็นฟิสิกส์มินจีเลยข้าวหมูปลาหม่าเปล่าเรื่องนี้เป็นรูปที่ตัวเองใจไม่ตู้สุดดังอะไรข้ามารู้แค่กระตุ้นเพียงแค่ข้าวหมูปลาหม่าเปล่าเรื่องนี้เป็นนิมาเจ้าเช่นอะไรรู้พยายามอ้างมาคุยเรื่องลุยอารมณ์ข้าวหมูปลาหม่าเปล่าเรื่องนี้เป็นเนี่ย จู่เราตัวตีตัวเลยไหมพยายามจะเขียนอาโมกุเรปุกุริอาลงพยายามจะเขียนสกัดเลยปุกุริอาลงพยายามจะเขียนสกัดเลยในงานนี้ปุกุริมีอะไรสิ่งเดียวอาชาจะเป็นมาพยายามจะเขียนสกัดเลยในงานนี้ปุกุริมีอะไรสิ่งเดียวที่ลุยอาลงหาเลยข้าวหมูปลาหม่าเปล่าเนี่ยเป็นแค่ตัวลุยลุยเนี่ยขี้จัดตัวเลยไหมลุยดูที่มาจีทาราพิเดย์ยาวดายพยายามจะเขียนกังจีบีบาซี